ကိုင်တရားဆရာတရားနှလုံးသွင်းချက်တရားပဲအာယုံပြုချက်ယနေ့သာသနာနှစ်2560တခုနှစ်ကောဇာတက္ကရေ1362ခုနှစ်ဆယ်ပြည့်ခုနှစ်ကဆုံလာပြည့်ကျော်နှစ်ရက်နေ့ ခရစ်တဂရေ2019နှစ်မေလ21ရက်နေ့ဩစတြေးလျနိုင်ငံစီဒနီမြို့ဘီလာဘုတ်ရက်ွယ်ဟီဝါလန်အမှတ်16ပါရမီဓမ္မရေတာကြီးအတွင်၌ဆွမ်းတကဆွမ်းအမအလုတကအလုအမဓမ္မဒါနကုသိုလ်ရှင်အသီးသီးတို့၏ ပစ္စယနုဂဟကိုခံယူကဝေယဝစ္စဆောင်ရွက်ကြပြီးကုန်သောယောဂီသူတော်စင်ပေါင်းတို့၏လောအာဒါနကိုခံယူလျက်စီရင်ခြင်းပါပြုလုပ်အပ်သောမောကဝိပဒနာသစ္စာဓမ္မတပင်နေညာအလုတ်တင်အလုတ်ပေးအချိန်ပိုင်းအထူးတရားစကံပွဲကြီး၏6ရက်မြောက်သောနေ့ ဤချရမြောက်သောနေ့အဖို့ဤညနေပိုင်း၄နိုင်၅နိုင်မှတင်းမှ၆နိုင်မှတင်းသည့်ဟောကြားအပ်သောနိဒါနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နှင့်ဓမ္မသင်္ကနီပါဠိတော်ဝိသုဒ္ဓိမေအထကရာနှင့်မဟာတိက မဟာသတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောအခြေခံဝိပဿနာရှုပွားနှင့်အလုတ်တင်အမှတ်6တရားတော်ဤတရားတော်ကြီးကိုမဟောကြသိမ်မီမနာကြားကြသိမ်မီတရားပိုင်ရှင်ပြတော်မူသောသုံးလောကထွတ်တာတပည့်ညွတ်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာယုံပြုပြီးတော့ နမောတတ္တသုံးကျင့်ဖြင့်ညီညာဖျားဖျားကရောလိုက်ကြပါအောင်စုနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တ နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဟောတိယောနာသူပါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကြကျေးဇူးတော်ရှင်အေကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်း ဆရာတော်ဘုရားကြီးရေသာတိကုံးတော်မူခဲ့သောမူလနှစ်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖျားဖျားရွတ်ပဘူးသောပြီးတရားပွဲဆလိုက်ကြရအောင်မူလနှစ်ဖြာသစ္စာနှစ်ခုလေကိုအလွာအင်္ဂါ15ပါးဘေကိုမြန်းနှင့် သုံးမအစနယမူလာဝတ္တဝနိကာလသုံးပြ620ကိုအလွယ်ချက်မှဤစေအသည်သန္ဓရာမလွတ်ကြောင်းသည်အလုံးပဲလောက်ချီကလေးတွေချက်ထားမြတ်တော်ဣရိယာပုတ်ဖြင့် စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန့်သောတရားဓမ္မများကိုအာယုံတပါးစိတ်မသွားပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂီအပေါင်းသူတော်ကောင်းတို့ဒီကနေ့ခန္ဓာဉာဏ်ရောက်ဝိပဿနာအခြေခံရှုပွားနည်း အလုတ်တင်တရားအမှတ်ဘလောက်လဲ6အမှတ်ဘလောက်လဲ6ရက်မြောက်ဆိုတော့ဒါအမှတ်6ရောက်ခဲ့ပြီအဲ့တော့အတိမအကျင့်မခက်အတိခက်ဤဆိုတဲ့အတိုင်းပဲ
अतिन्यां बियारे अपाइंगा अल्लमदामा खेये मारे योगी लोगो कहीं डिडाइन शु डिडाइन शाय डिडाइन मालो प्योंलाई यारा का लुहे वारे अरो सया तत्तावी में डबी भामा नाम ले वो ताजां ढके सया काम मालो सया असे मालो शीने चिदुष नामा सया रो प्याया बलो अमेशी डागे दले सोये डबी रे तोड़ा बां टीवो या अटवे तभी रे पटमा के साया वो यादवे सया अपने मां खयाली में रे तभी दौरा बन तीवो यादवे सया बारे रो सया अपने मां खयाली में रे अगुलो नाले आऊंगो शिंले ब्योब्याली में लुटलो ब्योरा नो तो ये सया का भामा मशीन में ले में ने तभी गोदाले अल्लोटुने खामिरा मा भाड़ कुमा बिन्या परमा ชูกันอชุญญาสติอะเพียงขันธ์5บะยุคนะนบะตักกายตตระอุสิระดิฏฐิเสยะตบอเตยาบาตะคุมะนาละอองติมะเวนะไทนะไทกวาตะตงวิตุตุวิตุไทนะไทกวาสติอะเพียงไทชูกันละยะชูกันละตวาชูกันละไทชูกันละยะชูกันละตวาชูกันละตะวิริตาไขมิรอมาเสยากะบามะอะเปมะมะคันเมเนเสยากะบามะตนเตญญุญปะมุมะชิวตะวิริตาสุขไคโลชิเนอะรินิสนิกะระเนบะมะยะไนมุเดปะระบะมะตีไนมุเดปะ အဲ့ဒါဘာဖြစ်လို့လဲဆိုတော့အယူကအတွေးတော်အသားတော်ကဒတ်တော်ကြောက်အောင်ကျင့်တော်မူသွားတဲ့ကျေးဇူးရှင်နာမဆရာတော်ဘုရားကြီးအဆုံးအမိန့်လို့မှတ်ရမယ်နော်ဒါပုဂ္ဂိုလ်တိုင်းကျင့်သွားလို့ဒီလမ်းကြောင်းပုဂ္ဂိုလ်တိုင်းသိလို့ဒါကြောင့်မလို့ယောဂီတို့ကိုဘုန်းကြီးတို့ကိုကျေးဇူးရှင်မဟုတ်ဆရာဘုရားကြီးတို့ကလည်းအပင်မခံပြီးတော့တေးသေးချာချာမသိဘူးလားသင်ငယ်လားသင်တယ်အဲ့ဒီဆရာဘုရားကြီးက
ပြောရတော့အပင်မခံချိုနတ်တယ်လို့မှတ်ရမယ်နော်အဲ့တော့ဒီတရားတွေကလေဟိုနားတောင်ကောင်းအောင်နားရမလားမှတ်မိအောင်နားရမလားမှတ်မိအောင်နားရမလားမှတ်မိအောင်ကဲမှတ်မိပြီဆိုတော့အကတိပြီကျင့်စဉ်တရားတိပြီဆိုရင်လေဒီတိုင်းပြစ်ထားရမလားကျင့်ရမလားဟဲ့ကဲတိပြီရင်လေခန္ဓာရောက်ကျင့်ကြပါလို့လေးစားစွာတိုက်တွန်းနေနော်ဒါကြောင့် တော်ရပံတီးဖို့ဆိုတာဆရာကအလုံးမတန်ပြန်မှန်းပါလိမ့်မယ်တဲ့ဆရာပြန်မှန်းခံပါလိမ့်မယ်တဲ့တော်ရပံတီးပြီးတဲ့အခါကျလို့ရှိရင်လေဟိုပဲတကရကံအနာကံယဟန္တာဆိုတဲ့အရိယ30နောက်ထပ်တက်ဖို့ဆိုတာကတော့ဒါတော့ကိုယ့်ရဲ့ကိုင်းချင်းရှမ်းချင်းပါပဲတဲ့ကိုင်းချင်းရှမ်းချင်းပါပဲဆိုတာအဓိကကတော့တော်ရပံတီးဖို့အရေးကြီးတယ်လို့ဒါပြောတာပဲဟုတ်လားတော်ရပံတီးပြီးသွားရင်ဟိုဘက်ကတော့ကိုင်းချင်
င်လဲယောဂီတို့တော့မတည်နိုင်ဘူးဒါကြောင့်ဆရာကဘာလို့ပေးရမလဲပြန်မှန်းခံရမှာပဲဟောပေးရမယ်ပြောပေးရမယ်ထက်ခတ်တကကိုပြောရမယ်ယောဂီတို့ကလည်းထက်ခတ်တကကိုနားရမယ်တကြိမ်တကနားယုံနဲ့တရားတို့ရတဲ့ယောဂီတို့ပါမလားဟင်မပါပါဘူးဒါကြောင့်မလို့တရားတို့ရတဲ့အတိုင်းမှာဘုန်းကြီးခန္ဓာပြောပါတယ်ဝိပ္ပစီတညုဩဂတိတညုပုဂ္ဂိုလ်ဝိပ္ပစီတညုပုဂ္ဂိုလ်နေရပုဂ္ဂိုလ်ပဒပရမပုဂ္ဂိုလ်ဆိုတဲ့ပုဂ္ဂိုလ်လေးမျိုးထဲမှာအေးယောဂီတို့ကဘယ်နဲ့ပါလဲမေးရင်နေရပုဂ္ဂိုလ်ဟုတ်တယ်ဟုတ်တယ်ဘယ်နဲ့ပါလဲနေရပုဂ္ဂိုလ်နေရပုဂ္ဂိုလ်တာဝကအရာပြောရင်ပဂတိတာဝကဘာတာဝကလဲတရားအတိုင်းအတာနဲ့ပြောရင်သစ္စာတရားခန္ဓာညာတရားဝိပဿနာအလုတ်တင်အလုတ်ပေးတရားအချိန်ချိန်နိုင်ရမယ်တဲ့ဘယ်လိုနားမှာလဲအချင်းချင်းနိုင်ရမယ်กว่าတဲ့ပြီးတဲ့အခါကျတော့ခန္ဓာဉာဏ်ရောက်အလုတ်ကိုလည်းအချင်းချင်းလုံးရမယ်กว่าတဲ့တရားနာနေုံနဲ့လည်းမပြီးဘူးกว่าတဲ့ခန္ဓာမှာဘာရောက်လုံးရမယ်ဒါပြန်ဒီတရားကိုလည်းတစ်ချိန်နဲ့နာမလားအချင်းချင်းလားအချင်းချင်းနာအချင်းချင်းနာပြီးခန္ဓာဉာဏ်ရောက်အလုတ်ကိုလည်းအချင်းချင်းလုံးရမယ်ဒါကြောင့်နေ့စဉ်အာစိဏကံဖြစ်ချောင်းဖတ်မှုထိုတိသူကအယူမလွဲ့ဂတိမြဲဤလို့ယောဂီတို့ကိုလူတန်းတာတဲ့ဆိုရွတ်စောက်တမလည်းမပေါလားပါလားဘယ်ပါတော့ယောဂီတို့အလုံးကသတိထားကြအဲ့တော့ခန္ဓာကိုယ်ထဲမှာပေါ်လာတဲ့ဘယ်ဓမ္မလေးပဲပေါ်လာတဲ့ဓမ္မကိုအမှန်မြင်အောင်တို့ဘာလို့ကြည့်ရမလဲစောင့်ကြည့်ရဘာလို့ကြည့်ရမလဲအဲ့လိုတရက်ထဲလားနေ့တိုင်းလားနေ့တိုင်းနေ့တိုင်းစောင့်ကြည့်တာကိုအာစိဏကံလို့ခေါ်တယ်ဘာကံလဲအာစိဏကံဆိုအာစိဏကံမပြောပါလေအာစိဏကံမအာစိဏဆိုတာနေ့စဉ်ပေါ့ကံမဆိုတာအလုနေ့စဉ်အလုတဲ့ဘာလို့လဲအဲနေ့စဉ်ဒီအလုပ်ကိုလုပ်ရမယ်ဒါကိုပြောတာပါဗျအားလုံးသဘောကျရလားနေ့စဉ်လုပ်ရမယ်ကောင်းမင်းတာပြောလို့ရှိရင်ဝိပဿနာရှုခွက်ဝိပဿနာရှုဖို့ဇုပဿနာရှုဟန်ကယောဂလိုအားလုံးမှတ်ထားရမှာကဝိပဿနာရှုတဲ့နေရာမှာကျွတ်တန်းဝင်တဲ့နေရာမှာယောဂီ၄မျိုးလေးစားရှိတယ်မှိုက်ယောဂီဘယ်နှမျိုးလဲ၄မျိုးမှတ်တာယောဂီ၄မျိုးအဲ့ဒီယောဂီ၄မျိုးကဘာလဲဆိုရင်မှိုက်တိတီကာမြတိရုပ်သောယောဂီတိကဘာလဲရုပ်သောယောဂီပြန်ပြောတက်ကပါလေတက်ကရုပ်သောယောဂီနှစ်ကတီဃာမြယောဂီတဲ့နှစ်ကပါလေတီဃာမြယောဂီ
ตรงอ่ะทูดอยอกีตรงอ่ะบาเลยทูดอยอกีเลกะโทโทตรุ่นยอกีเลกะบาเลยยอกีเป็นမျိုးလဲเลမျိုးပါဗျာတော့ยုတ်ดอยอกีตีกาญะยอกีทูดอยอกีโทโทตรุ่นยอกีโทโทตรุ่นยอกียอกีเป็นမျိုးလဲเลမျိုးအဲ့ဒီเลမျိုးမှာတစ်ยုတ်ดอยอกีရဲ့ยုတ်ดอยอกีဆိုဘယ်လိုဟာမျိုးပြောတာတော့မင်းရဲ့အကကြတော့ ဖယားရှိကိုရောင်မြတ်ကြီးကိုအရှင်ဘာဟိယကရှောက်တော့အရှင်ဘုရားတပည့်တော်တို့ဤဘဝဤခဏနဲ့သောတာပန်တည်ခြင်းနဲ့အရိယာပြည့်ခြင်းနဲ့ဆိုရင်ဘယ်လိုကျင့်စဉ်မျိုးကျင့်ရမလဲဗျာဖယားရှိကိုရောင်မြတ်ကြီးရှောက်တော့မြတ်စွာဘုရားကတတ္တမတိယတွန်ပါးရဲ့အာတိမေဝကုသလေသူဓမ္မေသူကုသလနံဓမ္မနံတိလံသူဝိတုတ်တံဒိဋ္ဌိစအုစုကချက်သားပါးရဤမင်းနဲ့တကွာအာလုံးသောတာဝကအပေါင်းတို့သည်တဲ့ဒုရကနမအပေါ
တစ်ကတော့ဟေးတဲ့တိလံသူဝိတုဒ္ဒံတဲ့တိလစင်ကြယ်ရမဟိမှတ်လားဘာစင်ကြယ်ရမလဲတိလစင်ကြယ်ရမှာဘုရားမှာဘာစင်ကြယ်ရမလဲတိလစင်ကြယ်ရမှာတိလံသူဝိတုဒ္ဒံနံပါတ်1တိလစင်ကြယ်ရမယ်မှတ်လားနော်နံပါတ်2ကဒိဋ္ဌိစဥစုကာတဲ့ဒိဋ္ဌိအယူဥဆုံးဖြောင့်မှန်ရမယ်အယူဖြောင့်ရမယ်တဲ့ဘာဖြောင့်ရမလဲတိလအယူဖြောင့်ရမယ်တဲ့ဗျာအဲ့တော့အယူဖြောင့်မှုဆိုတာကလည်းခန္ဓာပေါ်ဘာရောက်မှလဲရရပြောခန္ဓာပေါ်ဘာရောက်မှလဲဒါဝိပဿနာရှုလဲဆိုဘယ်မှာရှုရလဲဝိပဿနာရှုလဲဆိုဘယ်မှာရှုရလဲခန္ဓာကလည်းနှစ်မျိုးရှိတယ်လို့မှတ်ခန္ဓာဘယ်နှမျိုးလဲနှစ်မျိုးပါအဲ့ခန္ဓာနှစ်မျိုးကဘာလဲဆိုရင်အထယ်ခန္ဓာနဲ့သဘောခန္ဓာပြောပါလိုက်အထယ်ခန္ဓာနဲ့သဘောခန္ဓာပါအထယ်ခန္ဓာဆိုတာခေါင်းခါခြေလက်ဟုတ်လားပုံတရံမှန်သမျှဘာခန္ဓာလဲအထယ်ခန္ဓာအထက်ကနာအယောင်နဲ့အစင်းနဲ့အယိုးစုကြီးတွေအကြောပြပြကြီးတွေအာတုပကြီးတွေအဲ့ဒီလိုအကောင်အမျိုးမျိုးပုံတရံအမျိုးမျိုးကြီးတွေကြောက်စရာလန့်စရာထိတ်စရာဖိုးစရာပြားစရာစသည်အပြင်ဒါမျိုးကြီးတွေတရားတွေနဲ့ပေါ်လာပြီဆိုရင်အဲ့ဒါဘာခန္ဓာလဲအထက်ကနာဘာခန္ဓာလဲဘာလို့ဝိပဿနာရွှေနေအထက်ခန္ဓာကြီးမြင်နေဆိုရင်ဝိပဿနာလမ်းကြောင်းကလွဲနေတယ်လို့သာဆုံးဖြတ်ရှင်းရောရှင်းလားဟဲ့ဒါဝိပဿနာရွှေလဲဆိုအထက်ခန္ဓာရွှေရမလားသဘောခန္ဓာရွှေရမလားကောင်းပြီအဲ့ဒါတဘောခန္ဓာဆိုတာခန္ဓာကတော့ပုက္ကနဲ့ဧကနဲ့လုက္ကနဲ့ညင်ကနဲ့တောက်ကနဲ့တင်းကနဲ့ပေါ်လာတာအဲ့ဒါဘာခန္ဓာလဲတဘောခန္ဓာပူတာလေးပြပါအေးတာလေးပြပါလှုပ်တာလေးပြပါညင်တာလေးပြပါတောက်တာတင်းတာလေးပြပါဆိုပြလို့ရရလားမရပါဘူးပြလို့ရရလားမရပါဘူးဘာမရှိလို့လဲအထယ်ပေါ့ဘာမရှိလို့လဲတဘောကတော့အထယ်ကတော့ဖောက်ပြန်တဲ့တဘောလေးကရောအထယ်ကတော့မရှိပါဘူးဗျာ။ဝိပဿနာရှုလဲဆိုအထယ်ကိုရှုရမှလားသဘောကိုရှုရမှလား။သဘောကိုရှုရမှာပါဗျာ။ဒါကြောင့်မလို့အဲ့တော့ဓာတိခန္ဓာဓာတိအာရဏဓာတိပညာဓာတိပရမဓာတိအရှုခံဓာတိအရှုဉဏ်လို့ပိုင်းပိုင်းနိုင်နိုင်နားမလည်တဲ့ပုဂ္ဂိုလ်ဒိဋ္ဌိပြုတ်ဖို့လွယ်မလားဟဲ့။လွယ်ပါဘူးဗျာ။ဒါဖြင့်ဒုဒကဓမ္မတွေပူတာပေါ်ပေါ်အေးတာပေါ်ပေါ်လှုပ်တာပေါ်ပေါ်ညင်တာပေါ်တောက်တာပေါ်တင်းတာပေါ်ပေါ်ဘယ်ဓမ္မလေးပေါ်လာပေါ်လာပေါ်လာတဲ့ဓမ္မမှန်တမ်းများတို့ဒီတခြားလားဖောက်ပြန်တာလား။ဖောက်ပြန်ပါဗျာ။အဲ့ဒါပေါက်ပြန်တာအထယ်လားသဘောလေးလားဟဲ့။သဘောအဲ့တော့သူရတိုင်းရတိုင်းအောင်းတိုင်းအောင်းတိုင်းကျင်တိုင်းကျင်တိုင်းနာတိုင်းနာတိုင်းလှုပ်တိုင်းလှုပ်တိုင်းယောဂီတို့ကဘယ်လိုသိရမလဲဘယ်ရပြဘယ်လိုသိရမလဲအဲ့လိုစကနဲ့ပေါ်လာရင်လဲအောင်းနဲ့ပေါ်လာရင်လဲနာနဲ့ပေါ်လာရင်လဲလှုပ်နဲ့ပေါ်လာရင်လဲအဲ့ဒါဖောက်ပြန်တယ်လို့သိလိုက်တဲ့ကငါနာတယ်ငါကျင်တယ်ငါကိုက်တယ်ငါခဲတယ်ဆိုတဲ့အယူလာအောင်မလားလာအောင်ဖောက်ပြန်တယ်လို့သိလိုက်တာနဲ့ငါဆွဲအယူဘယ်သူစင်တာလဲဘာဒိဋ္ဌိတော့ဒေကာယဒိဋ္ဌိရပြဘာဒိဋ္ဌိတော့ရားနေတာကကော့ကော့လားထင်းထင်းရှားရှားလားရဲ့ထင်းရှားပါဘူးရားတဲ့ဘောကထင်းရှားလို့ဗာတရားတက်ကာယတရားထင်းရှားလို့ဗာတရားလှုပ်သွားရင်ကောတက်ကာယပဲလှုပ်သွားရင်ကောနားလာရင်ကောကျင်းလာရင်ကောအောင့်လာရင်ကောအဲ့တော့နားတာထုံတာကျင်တာကတ်တာခဲတာအောင့်တာလေးပေါ်လာတယ်ဆိုတာဘာဖြစ်တာလဲဖောက်ပြန်တာဘာဖြစ်တာလဲသူဖောက်ပြန်ရင်ကော့ကော့လားထင်းထင်းရှားရှားလားထင်းရှားလို့ဗာတရားသက်กายနဲ့ဖောက်ပြန်တယ်လို့ပြောနေတယ်မတူလားတူသလားဟဲ့တူတူပဲရားတာလေးကိုဖောက်ပြန်တယ်လို့ပဲတုံတုံသက်กายလို့ပဲတုံတုံအတူတူပဲသဘောကျလားဟဲ့အဲ့ဒါဖောက်ပြန်တယ်ပဲလို့သိလိုက်တဲ့အတွက်ငါရားတယ်ငါနာတယ်ငါကျင်တယ်ဆိုတဲ့အယူလာအောင်မလားမလာပါဘူးခန္ဓာပေါ်ဘာရောက်လို့ဉာဏ်ရောက်ပါဘူးခန္ဓာပေါ်ဉာဏ်ရောက်တော့ငါဆွဲတ္တိလာအောင်မလားဟဲ့မလာပါဘူးခန္ဓာဉာဏ်ရောက်ဘယ်သူပြောက်တာလဲဒိဋ္ဌိပြောက်တာခန္ဓာဉာဏ်ရောက်ဘယ်သူပြောက်တာလဲအဲဒီလိုမှနားမလဲတာဒီလိုမှသိမတာဒီလိုမှသင်မထားလို့ရှိရင်ရုပ်လိုရားရင်လဲငါရားတယ်အောက်ရင်လဲအောက်ကျင်းလဲနားရင်လဲနှုတ်ရင်လဲ
ဒါဖြင့် तू อ่ะ나래တော့နဲ့ကျင်နဲ့ကြိုက်တယ်ကြက်တယ်ပေါ်တိုင်းငါကျင်နဲ့ငါကြိုက်တယ်ငါခဲတယ်ငါလုပ်တယ်အလမောင်းကပေါင်ကခါကခေါင်းကစသည်အပြင်ဒီအမိနာမပညတ်တွေနဲ့ဆွဲလန်းပြီးတော့မှမှတ်နေအောင်မယ်ဆိုရင်တော့ယောဂီတွေသူ့ရဲ့အမြင်ဟာတခြားအမြင်လားဒိဋ္ဌိအမြင်လားဟိအခုမြတ်စွာဘုရားကပြောတာဒိဋ္ဌိစာဥစုကာအယူဖြောင်းရမယ်ကွာဘာဖြောင်းရမှာလဲအခုတော့ယောဂီတို့ခန္ဓာမသိအာရဏမသိဓာတ်မသိလိုက်တာနဲ့ဖောက်ပြန်တာဖောက်ပြန်တယ်လို့မသိလိုက်တာနဲ့ဘယ်သူကတ်တာလဲဒိဋ္ဌိကတ်တာဘယ်သူကတ်တာလဲဒိဋ္ဌိကတ်တာတခြားမှာကတ်တာလားခန္ဓာမှာကတ်တာလားခန္ဓာပါပါအရှုခံခန္ဓာကိုပိုင်ပိုင်နေနေသိလို့လားမသိလို့လားမသိလို့ဒါကြောင့်တေတံတေတံဓမ္မနာပစ္စတ္တလက္ခဏာတတ်လက္ခဏာဝတိနာဘုဒ္ဓပညာညာတပရိညာနာမဒါကြောင့်မြတ်စွာဘုရားကပြောတာတေတံတေတံဓမ္မနာထိုတို့အရှုခံတရားတွေပစ္စတ္တလက္ခဏာတတ်လက္ခဏာဝတိနာအတိအသီးသောသဘောကိုတတ်လက္ခဏာဝတိနာတိတိအစွမ်းဖြင့်ဘုဒ္ဓဖြစ်သောပညာပညာသည်ညာတပရိညာနာမညာတပရိညာမြည်မြမလို့ပြောရရင်ကိုရှုရမယ်အရှုခံတရားအရင်သိအောင်လို့ကွဒါပြောတာဗျရှင်းမလားရေဒီလိုမှနားမလဲသူများပါစလမ်းဆုံးမှာပါခေါင်းရှုခါရှုခြေရှုလက်ရှုရတဲ့အောက်နဲ့ကျင်နဲ့ကြိုက်တဲ့ခဲတဲ့နာနာတဲ့အကျင့်ကျင်နဲ့ကြိုက်ကြိုက်တဲ့ခဲခဲတဲ့ရရတဲ့အောက်အောက်နဲ့ဒီလောက်ကလေးမှတ်ပြီးတော့မှအိမ်ပြန်လာတဲ့လောကမရှိလားရှိလားရေရှိပါတယ်ဒါဖြင့်ဒီအမှတ်ဒီမှားတယ်လို့ဘုန်းကြီးပြောတာမဟုတ်ပါဘူးရရတဲ့အောက်အောက်နဲ့ကျင်ကျင်နဲ့လို့သိတာဒီရတာအောက်နဲ့ကျင်နဲ့ပေါ်လာလားတခြားလားဖောက်ပြန်လားရေဖောက်ပြန်ပါဖောက်ပြန်တာဘာတရားလဲရုပ်တရားရရရဖောက်ပြန်တာဘာတရားလဲဒါဖြင့်ရရမှန်းသိတယ်အောက်အောက်မှန်းသိတယ်ဆိုတာဘာလို့သိတာလဲยกก็ตีด่าบ่บ่ตีด่าแล้บ่ตีด่าแล้ตะบี้ยกชุโลยกตุ่ยนี่เด้ยินตมทาเปียวพี่ตาสกายกชุโลยกตุ่ยนี่เด้ยินตมทานั่นชุโลนั่นตุ่ยนี่เด้ยินตมทาตมทาเว้ยนั่นชุโลนั่นตุ่ยนี่เด้ยินตมทายกชุโลยกตุ่ยนี่เด้ยินตมทาสรดาปูยินปูดาเล่ไม่เปี่ยวไม่จริงปูดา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 เล่มัดนี่ด่าบ่าดอกตมทาอ้าวอ้าวเนอ้าวเนอ้าวเนเล่มัดนี่ด่าบ่าดอกตมทาหล่อยินหลุดเด้หลุดเด้หลุดเด้เล่มัดนี่ด่าบ่าดอกตัวบาเปิ้ลตู้ก็ตมทะหลุပြောတာတော့မေးတော့အဖြစ်ကိုမြင်လို့ဘာကိုမြင်လို့လဲအဖြစ်ကိုမြင်ပါကောင်းပြီအပြက်ကိုမြင်လိုက်တော့ဘာတော့ဝိပဿနာအပြက်ကိုမြင်လိုက်တော့ဘာလို့ဝိပဿနာဒါကြောင့်ဝေယဓမ္မနုပတိဝါဝေယဓမ္မပြက်သွားတဲ့သဘောတရားလေးကိုဟုတ်ရဲ့လားအဲ့တော့ပေါ်လာတဲ့ဓမ္မကလေးဒီတိုင်းနေမှာလားပြက်သွားမှာလားပြက်သွားပါအဲ့ဒါပြက်ကနေပြက်သွားတာလေးကိုမြင်လိုက်မှသာလေတခြားလားဝိပဿနာလားဟဲ့ဝိပဿနာပါဒါကြောင့်တမထနဲ့ဝိပဿနာကွဲပြားပြားပြားဖြစ်ဖို့လုံးမလုံးအလုံးမတန်အရေးကြီးလို့ကျိုးဆက်တယ်လို့မှတ်ပါတယ်ဗေဒမာလေးပေါ်လာကွက်ကောဝဲလားထင်ထင်ရှားရှားလားထင်ရှားပေါ်လို့ပါတရားတက္ကရာတရားအဲ့ဒါကိုငါရတယ်လို့ယူလိုက်တာကဒိဋ္ဌိတက္ကရာနဲ့ဒိဋ္ဌိနဲ့ပေါ့အဲ့တော့ဂျားကနေတော့ရတယ်လေးပေါ်လာရင်အော်ဒါဖောက်ပြန်တာပဲလို့သိလိုက်တဲ့အတွက်ငါရတယ်ဆိုတာယူလာအောင်မလားမလာဘူးဗာဒိဋ္ဌိစင်ခန္ဓာပါဘာရောက်လို့မရဘူးအဲ့တော့လှုပ်ကနေပေါ်တာကဖောက်ပြန်တာအဲ့ဒါလေးကြည့်နေတဲ့အချိန်မှာပဲအဲ့တော့လှုပ်ကနေပေါ်ပြတာနဲ့တည်တယ်လားပြက်သွားတာလေပြက်သွားတာပါပြက်သွားတယ်ပြက်တာလေးမြင်လိုက်တော့ခိုင်တယ်မြဲတယ်ဆိုတဲ့အယူလာပါဦးမလားအပြက်ကလေးမြင်လိုက်တော့ဘာဒိဋ္ဌိစင်သာသနာဒိဋ္ဌိစင်ရရပြောအပြက်ကလေးမြင်လိုက်တော့ဘာဒိဋ္ဌိစင်ပြက်ရင်ပြီးရောလားအစားထိုးရလားရဲ့ဒီနေ့တနေ့ချုပ်သွားတယ်ဆိုနောက်တနေ့မှအစားမထိုးလားထိုးလားအစားထိုးတာဆိုတာယောဂုတို့အစားထိုးတယ်တည်လိုက်တော့ပြက်သွားတာလားအစားထိုးရလားအစာထွက်တာလေးတိရတာပြတ်တယ်ဆိုတဲ့အယူလာအောင်မလားရဲ့မလာပါဘူးဗျာဒါဒိဋ္ဌိစင်ကဲဒိဋ္ဌိဘယ်နှမျိုးစင်တာလဲဘုရားရှိခိုးတော်မြတ်ကြီးကလည်းပြောတယ်တတ္တမတိယတွန်ပါဟိယအာဒီမေဝကုသလေသူဓမ္မေသူကုသလနဲ့ဓမ္မနံသီလံသဝိတုတ်တံဒိဋ္ဌိစဥစုကာမြန်မာလိုပြောရင်မင်းကွယ်တဲ့ဝိပဿနာအာမထုတ်ပြီးရှေ့ဖို့သီလကိုအရင်စင်ကြရမယ်ကွနမနဲ့ဒိဋ္ဌိကိုအရင်ဖြောရမယ်ကွနမနဲ့ဘာဖြောရမလဲဘုသူရဲ့အလိုကြโอ้ดาริဖြုတ်နေเสียမလို့ပါဘူးလာလှုပ်တာလှုပ်ဆိုလို့ရှိရင်ဖရာရဲ့အလိုကြပါအောင်မလားမကြပါဘူးတချို့တရားစခန်းနေအချင်းချင်းအလီလီအဖမ်းမှအထက်တက်အရာဝင်တာဝင်ခဲ့ပါလေယောဂီတို့ဒီတက္ကရာဒိဋ္ဌိတတ္တရာဒိဋ္ဌိအုပ်စိတာဒိဋ္ဌိကိုပိုင်ပိုင်နေနေကတ်တာလည်းမသိဘူးကွာတာလည်းမသိဘူးဒိဋ္ဌိဖြစ်တာလည်းမသိဘူးပြတ်တာလည်းမသိဘူးဟုတ်ကဲ့လားဟင်အနာပေါက်တာမှပေါက်မှမသိဒီအနာကိုဖြည့်ပြောက်တဲ့နေစနစ်သူရှာဖို့လွယ်မလားဟင်အနာပေါက်တာမှမသိအနာပြောက်ချင်တဲ့စိတ်ပေါ်ပါမလားဟင်ဒါကြောင့်မလို့တို့အားလို့အမိပါညီကောင်မန္တမတရားမှတ်တာတို့မှာကံကောင်းထောက်မှလို့ဆရာကောင်းတမကောင်းတိဥတော့ကျေးဇူးရှင်မောကုတ်ဆရာတော်ဘုရားကြီးနဲ့တွေ့ရတယ်လို့မှတ်နော်ဒိဋ္ဌိတလန်ခန္ဒီလောကတော့အရှင်သာနာလဲ44နှစ်လုံးလုံးဘုရားနဲ့အတူတရားထုတ်ဝင်မဲ့လဲဒိဋ္ဌိမကွာတဲ့အတွက်သောတာပန်တည်သလားရေမတည်ပါဘူးဗျာအရှင်သာနာမတည်တယ်လို့ပဲအေးဘုန်းကြီးတို့သာသနာမှာလဲပဲတိတ်တယဟန်တို့ယမကယဟန်တို့သာတိယဟန်တို့သူတို့လဲပဲယောဂီတို့နှစ်ပေါင်းများစွာအားထုတ်ဝင်မဲ့ဒီဒိဋ္ဌိခံနေတဲ့အတွက်များမလို့သောတာပန်တည်ဝင်ရရလားရေမရပါဘူးလုတ်တာမလုတ်လားလုတ်လားဖြစ်ပြတာမမြင်လားမြင်လားလုတ်တာလူမြင်တာပဲရှိတယ်ဖြစ်ပြမြင်တယ်လို့သူများပြောတာပဲရှိတယ်ဒ
တကယ်တမ်းသွားတာမှတည်ဖို့ကြတော့လွယ်လာရင်ဘုဒ္ဓခံနေလို့စဉ်းစားပါဒါဖြင့်ဒုဒကဓမ္မတွေတရားအမထုတ်မရှိဖို့ဒိဋ္ဌိကိုအတိညာနဲ့အရင်ခွာဖို့မလုံလားလို့သလားဒါရတာပေါ်တိုင်းဘာဖြစ်တာလဲအောက်နာပေါ်တိုင်းအဲ့တော့ဖောက်ပြန်နာပဲလို့သိနေဖောက်ပြန်နာကဖောက်ပြန်နာဖောက်ပြန်နာကခန္ဓာဖောက်ပြန်နာလို့သိလိုက်တာကညံခန္ဓာဘာဘာရောက်တာလဲခန္ဓာဘာဘာရောက်တာလဲအဲ့ဒါဖောက်ပြန်နာလို့သိလိုက်တာငါနာတယ်ငါကျင်တယ်ငါကိုက်တယ်ငါခက်တယ်ငါအေးတယ်ငါလွတ်တယ်ဆိုတဲ့အယူလာအောင်မလားလာပါဘူးဗျာဒါလေးသိနေအောင်အကဲပြန်ရတာပေါ်တိုင်းအောက်နာပေါ်တိုင်းငါရတယ်ငါအောက်တယ်လို့ယူရင်ဗာဒိတိဖြစ်ဖောက်ပြန်နာပဲလို့သိလိုက်တဲ့ဗာဒိတိပြုတ်ငါအောက်တယ်ငါကျင်တယ်လို့ယူလိုက်တဲ့ဗာဒိတိဖြစ်ဖောက်ပြန်နာပဲလို့ទីလိုက်တဲ့ဗာဒိတိပြုတ်တက္ကာယဒိဋ္ဌိပြုတ်ဒါပြတက္ကာယဒိဋ္ဌိဖြစ်တာလဲခန္ဓာပေါ်နှလုံးသွင်းမှန်လို့လားမှန်ပါဘူးတက္ကာယဒိဋ္ဌိဖြစ်ရတာခန္ဓာပေါ်နှလုံးသွင်းမှန်လို့လားနှလုံးသွင်းမှားလို့လားမှန်ပါဘူးဒါပြဒိဋ္ဌိပြုတ်ရတာလဲခန္ဓာပေါ်နှလုံးသွင်းမှန်ပါဘူးဒိဋ္ဌိကဲရတာလဲခန္ဓာပေါ်နှလုံးသွင်းမှန်ပါဘူးဟောဒါပြခန္ဓာကောနှလုံးသွင်းမှားရင်ဒိဋ္ဌိဖြစ်မယ်ခန္ဓာပေါ်နှလုံးသွင်းမှန်ရင်ဒိဋ္ဌိပြုတ်မယ်ဒါပြဒိဋ္ဌိပြုတ်ခြင်းခန္ဓာပေါ်ဒါပဲနှလုံးသွင်းမှန်ရမယ်ရှင်းလို့ရှင်းလိုက်ရင်တရားစကားဝင်နိုင်တာမဝင်နိုင်တာခဏတာတွိုင်းလိုက်နေတိုင်းစိုင်းတောင်းရောင်းရင်ဝင်နေခန္ဓာပေါ်ဘာမှန်မလဲနှလုံးသွင်းမှန်ပါအားလို့သဘောကျရဲ့လားကျပါပါနည်းနည်းရှင်းလို့ရှင်းလိုက်ရင်ကဲကောင်းပြီဒါပြောလို့ရှင်းတို့အားလို့မိပါတရားမှတ်တာအဲ့တော့ဖောက်ပြန်တာကယုတ်တရားဒါဖောက်ပြန်တာပဲလို့သိရင်ဗာဒိတိစင်တော့သက်ကာယဒိတိစင်အဲ့တော့ဖောက်ပြန်တဲ့လေးကဖောက်ပြန်ပြီးတော့တည်နေလားပြတ်သွားလိုက်ပြတ်သွားပါပြတ်သွားတာလေးမြင်လိုက်တော့တဒရဒိဋ္ဌိစင်နေပြတ်သွားတာမြင်လိုက်တော့ဒါပြည့်ရင်ပြီးရောလားအစားထွက်လားအစားထွက်ပါဟုတ်တယ်လေတနည်းအားကတနည်းအားကစက္ကနဲပေါ်လိုက်ချုပ်သွားလိုက်နောက်တနည်းအားကစက္ကနဲပေါ်လိုက်ဆိုတာတခြားလားအစားထွက်လားအစားထွက်ပါဒါပြတ်သွားတာလားအစားထွက်လားအစားထွက်ပါအဲ့လိုအစားထွက်တာလေးတည်လိုက်တော့ဗာဒိဋ္ဌိစင်တော့ဟုတ်ရှိပါရှိပါဒိဋ္ဌိဘယ်နှမျိုးလို့ဟုတ်ပါပါဗာဒိလုံးပြောအပြက်ကလေးကိုမြင်လိုက်တော့ဗာဒိဋ္ဌိစင်အစားထွက်တာတည်လိုက်တော့ဒါကြောင့်မလို့ဖြစ်ပြက်ဆိုတာကတခြားလားရှုเสียရလားရှုเสียပါဘုရားယုံနံကတည်เสียဖြစ်ပြက်ကရှုเสียပါယုံနံကတည်เสียဖြစ်ပြက်ကရှုเสียပါတည်เสียကိုတည်ရင်တက္ကာယတ္တိစေရှုเสียကိုဖြစ်ပြက်ကိုရှုနိုင်ရင်တတရတ္တိနဲ့ဩစေတာတ္တိရှင်တယ်လို့မှတ်ပါသဘောကျရလားရေဒါပြန်တည်เสียကိုတည်ရင်ဗာတ္တိစေရှုเสียကိုရှုနိုင်လို့ဖြစ်ပြက်မြင်ရင်ဗာတ္တိနဲ့ဗာတ္တိစေရှင်းမလားရှင်းပါသဘောကျရလားဒါကြောင့်မြတ်စွာဘုရားကဒိဋ္ဌိစာဥစုကာဒိဋ္ဌိအယူဥဆုံးဖြောင့်မှန်မင်းတို့တရားအတုမအယူဖြောင့်မှန်กว่าလားဘာဖြောင့်မှန်လဲအယူဖြောင့်ဒါဘုရားဟောပါဠိတော်နဲ့လည်းမကြိုက်လားကြိုက်လားဒါကြောင့်မလို့တို့အားလို့အမိပါတွေကမှတ်ပါအိုးဒါတွေသိနေစရာမလိုပါဘူးဆိုတော့မရောက်ပါနဲ့ဒါတွေမသိလို့တောတာမှမတည်ရင်ဘသူနဲ့နာလဲကိုယ်ပဲနဲ့နာတယ်ဒါတွေသိလိုက်တော့လဲကျွတင်သိတာလဲကို့မှာအရှုံးရှိသလားရေဒါကြောင့်ကိုကိုပြောမဲ့လူဟာကိုတို့အမျက်ကြံအောင်ပြောတာလားအရှုံးကြံရင်အောင်ပြောတာလားဆိုရလဲကိုကိုလူသားတစ်ယောက်အနေနဲ့ဝေဖန်ပိုင်ချင်စစ်စစ်တတ်ဖို့တော့လိုပြီဆိုတာကိုမှတ်ပါပြောကြလားရေမလိုဘူးဆိုလို့ရှိရင်ဖယားကဟောပါမလားမဟုတ်ပါဘူးတိတိရှင်မဟုတ်ဆရာပြရရလားဟောမလားရေမဟုတ်ပါဘူးမဟုတ်ပါဘူးဒါပြန်မလိုအပ်ပဲဟောတာလားလိုအပ်လို့ကိုဟောတာလားလိုအပ်လို့ဟောတာပါဗျာအားလုံးသဘောကျရဲ့လားရှင်းနေနော်ကဲကောင်းပြီဒါပြလို့ရှိရင်ဒိဋ္ဌိဘယ်နှမျိုးပါလဲ3မျိုးဒါကြောင့်1တက္ကာယ2တက္ကာယ3ဩစေယဒိဋ္ဌိဒါဗေဒမာလေးပေါ်လာပေါ်လာအလိုလိုပေါ်လာအကြောင်းကျွလာဟဲ့အကြောင်းကျွပဲလို့သိလိုက်တော့ဘာကြောင့်ရတာလဲဘာကြောင့်အောင့်တယ်လဲဘာကြောင့်ကျင်တယ်လဲဘာကြောင့်နာတာလဲဆိုတော့တန်မြတ်လာစရာလူသေးလားအကြောင်းကျွပေါ်ညာရှင်းတော့ဘသူသေးတာလဲဝိသေကိစ္စရရပြောအကြောင်းကျွပေါ်ညာရှင်းတော့ဘာသေးဝိသေကိစ္စဟုတ်ပြီအကြောင်းကျွပေါ်ညာရှင်းတော့ဘာသေးလဲဟဲ့အားလုံးသဘောကျရလားဒါဖြင့်ဓာရီနားမလဲပဲနဲ့ရှုနေတဲ့ဝိပဿနာသည်ယုတ်တော်ယောဂီတဲ့မှတ်လားဘာယောဂီလဲယုတ်တော်ယောဂီပြန်ပြပြန်ပြဘာယောဂီလဲယုတ်တော်ယောဂီဒါဖြင့်တိတိတိအပ်တဲ့အတိညာလဲဆုပ်ယုတ်နေတယ်ဟုတ်မလားဒိဋ္ဌိပြုတ်ရမယ်ဆိုတဲ့သဘောတရားလဲဘာဖြစ်နေလဲဆုပ်ယုတ်နေတယ်ပြီးတော့သီလကလည်းကျွတ်တိကျွပေါ်ပြောက်တိပြောက်ကြဖြစ်နေသီလပန်းကလည်းဘာဖြစ်နေလဲဆုပ်ယုတ်နေတယ်တဲ့တချို့ကတော့ယောဂီတွေကတော့သီလပိုင်းကတော့ကောင်းပါရဲ့အတိညာပိုင်းကဆုပ်ယုပ်နေတာဟုတ်လားရေသီလကတော့အတိညာကဆုပ်ယုပ်ဓာတ်ရည်လည်းရှိတာပဲဗျသီလကတော့ကောင်းနေတာပဲအာစကားလည်းသိမပြောပါဘူးဗျာတော်တော်အိန္ဒြေရအသက်ခါရှိတဲ့နေတာပဲဒါပေမဲ့လည်းပဲလျှောက်တိုက်ရသွား၄ပါးအဲ့ဒါအဲ့ဒါပေါ့ဒလဆက်မပြတ်တမ်းသာလုပ်နေတာခန္ဓာ၅ပါးမီးလို့မရဘူးဗျပညာပရမခွဲခိုင်းမရဘူးဗျသူဟ
ลุบดอลุบนี่ล่ะเว้ยอมลีถ่ายแล้วดีๆอ่ะเว้ยไม่ได้อย่างละดีๆอ่ะเว้ยพี่ๆมันๆตั้วแล้วดีๆอ่ะเว้ยลุบดอลุบนี่ล่ะเว้ยบาลุบนี่แล้วสอไม่จริงกูลุบเนี่ยลุบก็ไม่ดีล่ะตุกก็นิดๆช่องเห็นเตียทุเรเอาไม่ล่ะไม่ปวดไม่จริงไม่เตียทําลุบทีนะสกาไม่เปล่าเว้ยนี่มาตุกกูเตียทําลุบทีนะตะตะลุบใส่มั้ยเตียทําลุบทีเนาะล่ะไม่ใส่มูเว้ยใส่ได้ไม่ใส่มาอูไม่ใส่มาอูไม่ใส่มาอูถ้าเป็นเตียทําปิดา
yogi le, yog do yogi. Pian pian ba yogi le. Tapi tila benga chu chu tila benga chu yin ni le ba yogi le. Yog do yogi. Tadi biu adinya benga chu yin ni le ba le. Tidin dia de kanda arna dati sago mati be atu ni le. Yog do yogi. Simla ye. Tapi ni dah yogi lu tin be ni le sa ba yogi pi ma solo. Alah yog do yogi cakap lau dia tu diwan ni bang. Tolak ban, beri naimu, semula ye, terbaca bi no, kita bi dah nama te bayogi le, jauh dah yogi, nama ni tiga mian yogi, nama ni kah balai, tiga mian yogi solo, tila kah le lom ne, terus nak kongan mien le, tu bi entah apa, sejauh mana itu mien le, kan dah arna dadi sabre sabre mau baca syukur syunya, punya berma, tak kaya dedi, tak terah dedi, ose dah dedi sura, dedi ya terbawa te yari le, agong lom. Nah le de, tu mau pau de, ti de, ti de atain le, kan apa bayar lu dah le? Niaya, niaya on lu le, pibya ni mana? Pahamin de le? Ni mana? Pibya ni, pibya ni, aku titi mimi ko tu pibya ni mana? Ni mem ni niat de le, oh ngah pibya ni na, mami ni lu de sayin, todi la bo, sebido ma, pibya ni yang ni yat ni de yogi ko, tiga ni yogi de pibya, mana? Pibya ni yang ni yat ni de yogi bayar yogi le? Tiga mian yogi, untuk yang lain dah ini, siapa mian? Selalu lepas lah, tenai ngamne, tenai semne, melabu, tenai joy me, tuh ni banyak mami, sorry lah, mesti yang, ada melabu dia bima, babi ada, tu yang lain ada, tenai, tenai ni ni le, joy me, ngamne semne, sekarang ni joy, macam apa lah? Oh, tuh ibu, ada terlalu solusi, ni aku bayi yang kau mai dia ram nampak mian aku ni, hello bija, ada kan ini bayi yang kau mai terdua ni dah lah. Tetapi nak beri dan wilam mana nak beri dan kedah-kedah. Ada nama awak kaya kedah ni, ah kedah ni sahre. Dunia luda meluda, tetap ni zaman ni. Kau kau lusa mana? Hei, dunia cina macam cina, tetap ni ni. Kau kau orang cina macam, kau kau orang piang piang, kau kau orang lom lom, kau kau orang mama, kau kau sisi buara meluda luda lah. Dunia hari yuyu lah bila mac, yogi do boju do kat. Oh, dunia acau ni, xiao xiao, tui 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 piang ni mac, so ye. Tunya acang tu ni, tunya acang biasa. Kau kan acang kau tiga ni apa om la? Tanya, wibat na sih leh tu. Tunya acang tu la, kan dah acang tu la lai. Tua caya la, semua sih lai. Tanya, tunya acang ni tiga tu ni. Tunya lom ni nama lom apa dah? Tanya om lom, kau kau dah lupa. Lom yang ane bila ma, tawi bot tenai dalam kali. Oh biar kau masuk tiada orang nama miao. Mesti ada atuk bom miao. Mereh dah miao. Tunya dua dua wibat ni dah. Kau jalan le, pibya mienon le, pibya kali mien le, mien apa mien mana tu, jual jual, thailand thai mana, pibya kali mien mana, tanai lau kali thai, thailand lah, naik kali si cha, dah muda ya kali thera, tanai kuli thera, thera tu tu kuya ramai ni dah, kuya tanai be korang, tanai mana ni dah, thai me, ay tanai mana dah, ayu baru dulu, tu tu thera no, naik apa, mien ala, ni ala, tanya awen lahi, cha dah, awen ada lahi le. Wei nara, kau kuter lah, nara di kuya ten si cawser lah, kau kuter lah, kau di deh. Ah, ter lah, meli no, muda ber ni dah lah, meli lagu mi, meli muda ber ni dah lah, meli sekarang ber, otor ber biasa lah, meli dah mewi bo. Ada ne, nau jalan mah, oh, bapie lah le, sebab ini terlalu toyo bo, meh, gua nak kau jalan lebar le, terlalu toyo bo, so, pibian minyong ni ne bapie nalo, pibian minyong ni ne bapie nalo, ada aku bayo gitu le. Tiga mian yogi, tiga yogi mau, tiga mian yogi, tiga yogi tu kau tu ni awam ni jangan, bah yogi le, oh mian mian mian, ayat sama tu yogi ni mau bah mula, bah bah deh, oh bah deh, amal tiga mian yogi ni mau bah, dua ramai dia jahal lagi, oh yoga yogi tu mau bah dia lah, mau yoga yogi ni mau bah dia lah, perungan tu tuar. Biar bah, biar bah, yuk do yogi berong alu taro. Senza, pinya perma, makwa demi kalabalu, yuk do yogi demi agung bare.
Pinya Brahma Gwebyare Chinga Sai Pibyam Mingare Guga Brahma Daya Pibyam Minana Dibyan De Yodo Yogi Ma Luye Be Yogi Yao Tigamya Yogi Be Yogi Yao Bile Tigamya Yogi Yogi Dua Be Yogi De Yao Ni Bile Tigamya Yogi Be Yogi De Yao Ni Bile Tigamya Yogi Tigamya Yogi De Yao Bile Dida Niya Mala Selua Mala Okay Lo Jato Sabira Dua Jato No Da Yogi Do Kuranga Le Sabira Lupa Me Lu Ama Khanda Lu Lo Jato No ဒါပါပဲလို့လဲဆိုတော့တပိအားဆရာယုံခဲ့သည်တပိအားပါလဲအဲ့ဒါတပိအားဆရာယုံခဲ့သည်ဆိုတော့ဒါလေးသွားတတိယတငယ်တော့တို့ဆရာကဘာပြောလဲဆိုတော့မောင်သူနနာတဲ့မင်းကကြည့်ရင်စာချရင်လည်းပဲစာချပုံကြီးဖြစ်မယ်ဆိုရင်တပိတွေလာလိမ့်မယ်တဲ့တရားဟောမယ်ဆိုရင်လည်းပဲမင်းတရားနာမယ်ဆိုတော့တပိတွေကပေါ်လာလိမ့်မယ်တဲ့ငါဆရာဖြစ်ပြီဆိုရင်အောက်ချင်မလို့နဲတဲ့ဆရာဆိုတာတပိတွေရဲ့အလင်ခံဘဝတဲ
အဲ့တော့ယောဂီတို့အိမ်ကြိုက်ရင်မှန်မှန်လေးပြန်ပြီးအားထုတ်မှာမလားအိမ်ကြိုက်ရင်လည်းမှန်မှန်လေးအားထုတ်မှာမလားဘယ်လဲနဲ့မပြောရဲဘူးသူရဲရဲမပြောရဲဘူးအိမ်ကြိုက်ရင်လည်းပုံမှန်ပေါ့ဗျာရတဲ့အချိန်ကလေးအားထုတ်မှာမလားအားထုတ်ပါဘူးဗျာเออๆๆอ้าไม่ทุบไหนได้นี่တော့ယောဂီတို့ก็บ่ဖြစ်ပါဘူးกั่วกูหนองตัดยะมาบ่เลยอ๋องาอเหลิมิเปลี่ยนมีเออๆก้าวไม่ก้าวไม่ถ้าเกิดเลยมาถ้าทูดอယောဂีบาယောဂีไล่ทูดอယောဂีแม่มาต้องกะทูดอယောဂีแหละทูดอယောဂีสร้าเบหาမျိုးကိုပြောပါလိမ့်မလို့မေးရင်ယောဂီတို့มูลกรรมฐานฌาโรกรรมฐานชุနေเนาะชุတယ်มูลกรรมฐานฌาโรกรรมฐานมูลกรรมฐานฌาโรกรรมฐานชุวงชุนี่แหละตื่นไปพี่เนาะနာတိပြတိုးပြတိုးပြတိုးရဲတိလာမရှိရသေးတာတိုးပြတိုးပြဆိုတော့လကားနေနဲ့တိုးပြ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 ဒါမျိုးလုပ်နေအောင်မနေဘူးနော်တိုးတာလေးတိလိုက်မရှိတာလေးတိလိုက်တိုးထွက်တာလေးတိလိုက်မရှိတာလေးတိလိုက်တိုးတာတုံမှန်တိယောဂီဘာလို့တိတာလဲအဖြစ်ကိုတိတာတိုးတာတုံမှန်တိဘာလို့တိတာလဲရဲရဲပြောပါတိုးတာတုံမှန်တိဘာလို့တိတာလဲအဖြစ်ကိုတိတာဝင်လေလေးလဲကုံသွားတိုးဝင်တဲ့ဘောလေးရှိသေးလားမရှိတော့ပါလားလို့တိဘာလို့တိแต่เป็ดยังปิยอล่ะถั่วเลยอซาถั่วล่ะแต่โต้ถั่วตาบาละลูกติยังบ่าวติอะเป็ดก็ติดาเยเยเป็ดบ่าวติดาแหละแต่จาอ๋อบะลุเมียนลูกบะลุติลูกบะลุผิดตาโหบะลุเมียนตาโหผิดลูกเปียวมันน่ะมาไม่ติอูสวยเปียหน่ายาจูเตียถ่านจูนับบ่มล่ะนับบ่เปลี่ยนเปียวมั้ยเปลี่ยนเปียวมั้ยโยกโตราโตมันติยอกบ่าวติดาแหละยายามันติยังติบ่ติดาอ้อมมันติยังติบ่ติดาลุลุมันติยังติบ่ติดานานามันติยังติบ่ติดาจินจินมันติยังติบ่အဲ့ပေါ်လာတဲ့ရှူလိုက်တဲ့ကောင်မတို့လားတို့လားတိုးနေတဲ့အချိန်တို့တာတုံမှန်သိပါလို့သိရလဲဝင်လေလက်ကုံသွားရောတိုးဝင်နေတဲ့ဘက်လေးရှိသေးလားမရှိတော့ဘူးအဲ့ဒါလေးမရှိတော့ပါလားလို့သိရင်ပါလို့သိရလဲသိချင်ပါလို့ကြည့်ရရပြောပါသိချင်ပါလို့ကြည့်ရမလားစောင့်ကြည့်တာပါလေဝိပဿနာရရပြောစောင့်ကြည့်တာပါလေဝိပဿနာအားလုံးသဘောကျရဲ့လားကျပါပြီကောင်းပြီအဲ့တော့ယောဂီတို့ဘုန်းကြီးတို့အသာလေးသူပေါ်လိုက်ပါလားအသာလေးစောင့်ကြည့်တို့တာတိလိုက်မရှိတာတိလိုက်အဲ့လိုတိနေတဲ့တနည်းအားကခန္ဓာကိုယ်ကလှုပ်ကနဲပေါ်သွားလို့ရှိရင်လှုပ်ကနဲဆိုတာတခြားလားဖောက်ပြန်တာလားရဲ့ကမ္မဋ္ဌာန်းနဲ့ပြောရင်ဘာကမ္မဋ္ဌာန်းလဲဂျာတို့ကမ္မဋ္ဌာန်းဘာကမ္မဋ္ဌာန်းလဲနာတိပြားကတော့မူလကမ္မဋ္ဌာန်းဟာဒီခန္ဓာမှာအကြောင်းတိုက်ဆိုင်လို့ပေါ်လာတာလေးဖောက်ပြန်တာလေးတွေကဂျာတို့ကမ္မဋ္ဌာန်းအဲ့တော့လှုပ်ကနဲပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကဖြစ်တာစကနဲပေါ်လာတာကဖြစ်တာအဲ့ဒါဘာလို့မရှိတာကအဲ့တော့လှုပ်ကနေဆိုအော်မရှိတော့ပါလားအော်မရှိတော့ပါလားလှုပ်ကနေဆိုတာဘယ်သူကပြရတော့ခန္ဓာပါပါရရပြောလှုပ်ကနေဆိုတာဘယ်သူကပြရတော့ခန္ဓာပါပါစကနေဆိုတာရောခန္ဓာပါပါရှင်ကနေဆိုတာရောခန္ဓာပါပါဖကနေရလာတာရောခန္ဓာပါပါပြရတယ်နော်ပြရတယ်ဆိုတော့အသာလေးသာစောင့်ကြည့်လိုက်ရောက်ကနေလှုပ်ကနေဆိုအော်အော်လို့ကွာတာကွာတာအော်လို့ကရှိတယ်ဟိုကရှိတယ်လားမရှိတော့ဒါနဲ့လှုပ်ကနေတိမှမရှိတာကိုတိမယ်စကနေတိမှမရှိတာကိုတိတယ်ဖကနေတိမှမရှိတာသိမှာအဲ့ဒီလိုလှုပ်ကနေဖြက်ကနေစက်ကနေပေါ်လာတိုင်းပေါ်လာတိုင်းတီးဖို့ရတဲ့ဘာတီးဖို့လို့တလဲတမာရီတီးဖို့လို့တယ်ရဲရဲပြောဘာတီးဖို့လို့တလဲတမာရီဒါကြောင့်ယောဂီတို့နာတိပြထိတိယုံနာဓမ္မနဲ့တမာရီနဲ့ပညာတွဲပြီးတော့မှလုတ်တအောင်မသိဘူးလားသင်ခဲ့လားအဲ့လိုနာတိပြတိုးပြတိုးပြတိနေရှုနေရင်ကနေတနည်းကလှုပ်ကနေပေါ်လာလို့ရှိရင်ရှုနေတဲ့ကမ္မထမ်းလေးကိုပေါ့အရင်ကတော့ယောဂီတို့ကမူလကမ္မဋ္ဌာန်းရှုတယ်ပေါ့နော်မူလကမ္မဋ္ဌာန်းဆိုနာသီပြရှုနေရင်ကနေတဏှာကနေတော့လွတ်ကနေပေါ့ဆိုတော့အော်အော်ဆိုတာကကြည့်လိုက်တာပေါ့နော်အော်လို့ကြည့်လိုက်တဲ့အချိန်မှာခုနကလွတ်ကနေပေါ်သွားလေရှိသေးရဲ့လားဒါပေမဲ့လှုပ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကဖြစ်တာလွတ်ကနေပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကဖြစ်တာအဲ့ဒါတော့အော်မရှိတော့ပါလား
ไม่ใช่ดอกล่ะซะนโกได้ก็ไม่ใช่ดล่ะชื่อยามาไม่ใช่ดล่ะชื่อยามาไม่ใช่ดาจังมะรู้ชื่อยามาไม่ใช่ดาโกตุ่ยดาดิวิปัตตนาญญ์มาดาเปาะบาเลยชื่อยามาไม่ใช่ดาโกตุ่ยดาดิวิปัตตนาญญ์เปียนเปาะบาเลยชื่อยามาไม่ใช่ดาโกตุ่ยดาดิก็ได้ญญ์ก็มีแต่เพียงจิเลยอกิรุชูเนตรงก็ต้นเนตรตะบอเลยไม่ใช่หูล่ะใช่ดาชื่อเนาะชูรุละปีตัวยอต้นเนตรตะบอเลยไม่ใช่ดิยะล่ะเฮ้ใช่ชื่อยามาไม่ใช่ดาอ๋อ
ဝင်လည်းကုံသွားတော့ရှိသေးလားရှိပါပါဟောဒါဖြင့်ငကိုတက်ကမရှိတလားရှိရမှာမရှိတလားရှိပါပါဒါဖြင့်ရှိရမှာမရှိတာကိုတွေ့တာဒီဘာညာလဲဝိပဿနာညာမရှိဘူးမရှိဘူးမရှိဘူးဆိုတွေ့ရမယ်ဆိုပေမဲ့လည်းဘယ်လိုမရှိတာလဲမေးတော့ရှိရမှာမရှိတာပြန်ပြောပါလေဟဲ့ရှိရမှာမရှိတာပြန်ပြောအောင်ပါလေဟဲ့ရှိရမှာမရှိတာသဘောကျမလားတော့ကြပြီနော်ဒါဖြင့်လှုပ်ကနေပေါ်တော့ကလှုပ်တဲ့ဘောလေးမရှိဘူးလားအခုလှုပ်ကနေလည်းပေါ်ပြီးတော့ရှိသေးရလားရေရှိပါဘူးငကိုတက်ကမရှိတလားရှိရမှမရှိတလားရှိတာမှမရှိတာကိုတွေ့ရင်ဘာညာလဲဟဲ့ဘာညာညာအဲ့တော့နာတိပြတိုးတာလေးတိလိုက်မရှိတာတိလိုက်တိုးတာတိလိုက်မရှိတာတိလိုက်တိနေကတနေ့ကလှုပ်နေတော့အော်ကြည့်လိုက်နေနော်အော်လို့ကိုကကြည့်ကရှိတယ်ဟာရှိသေးရလားရှိပါဘူးကိုကြည့်လို့ तू မရှိတာလား तू မရှိတာကိုတိလိုက်တာလားမရှိတာကိုတိလိုက်တာပါဘာဖြစ်လို့တိတာလဲဆောင်းအဲရရပြောဘာလို့တိတာလဲဘာလို့တိတာလဲကိုရှုလို့သူပြတ်တာလားစောင့်ကြည့်လို့ပြန်မှန်းတိတာလားစောင့်ကြည့်လို့ပြန်မှန်းအဲ့ဒါမှဝိပဿနာအစစ်ရှင်းရရှင်းလားဟဲ့နာရတာလေးပေါ်လာလဲငါရှုပလိုက်တာပျောက်ရောဆိုအဲ့ဒါကအတုအလုံးမလုံးပဲနဲ့ရန်တမ်းမှန်ပြောနေတာအဲ့ဒါတကယ်အလုံးလုံးတက်လို့နဲ့ကြာတော့သွားရောဗျာအဲ့ဒါတွေကတော့ကြာလားလက်တွေ့သမားကလက်ကိုမခံဘူးဟုတ်မှမဟုတ်တာယူဗျအောက်တော့ကြာလားဟဲ့အခုဘုန်းကြီးပြောတာကိုလက်တွေ့တကယ်လှုပ်ဘူးတဲ့ပုံကိုဆိုရင်လက်ခံမယ်တကယ်လက်တွေ့လှုပ်နေတဲ့ပုံကိုဆိုရင်တော့ဟုတ်လားဘာလို့သူကိုယ်တိုင်ဒီလမ်းကြောင်းရှောက်နေရတာဟုတ်ဗျဒါဖြင့်လှုပ်ကနေပေါ်တာကဖြစ်တာအဲ့ဒါဘာလို့မရှိတာကစက်ကနေပေါ်တာကဖြစ်အဲ့ဒါဘာလို့မရှိတာကသိကျင်ပါလို့ကြည့်ရမလားအဲစောင့်ကြည့်လိုက်တဲ့အခါကျတော့လှုပ်ကနေတော့အော်မရှိတော့ပါလားစက်ကနေတော့အော်မရှိတော့ပါလားရှက်ကနေတော့အော်မရှိတော့ပါလားတော့ရှောက်တွေ့တာပဲလှုပ်ကနေတော့ဘယ်သူကပြရတော့ရရပြလုတ်ကနေဆိုဘသူကပြတော့ရှိမရှိဘသူကဆုံးပြတာလဲရှိမရှိဘသူကဆုံးပြတာလဲဟုတ်တယ်ဖောက်ပြန်တာကဘသူကဖောက်ပြန်တာဘသူကတိတာလဲဟာဒါဖြင့်ဖောက်လဲပေါက်ပြန်တယ်ပြက်လဲပြက်စီတယ်ဖြစ်လဲပြက်လဲရှိရမှာမရှိရမှာမြင်လိုက်ရင်ဘာညာလဲဝိပဿနာညာမြင်လိုက်ရင်ဘာညာလဲအားလို့သဘောကျရလားရှင်းရရှင်းလားအဲ့လိုမူလကမ္မဋ္ဌာန်းရှုလိုက်ဈာတုကမ္မဋ္ဌာန်းပေါ်ရင်ဈာတုကမ္မဋ္ဌာန်းရှုမူလကမ္မဋ္ဌာန်းပေါ်ရင်ဈာတုကမ္မဋ္ဌာန်းပေါ်ရင်အဲ့လိုသာလက်ရှုနေတော့ရှုနေတော့ရှုနေရှုရင်ရှုရင်ကနေတော့တမာရီနဲ့ပညာဘယ်နှစ်ရက်ဘယ်နှစ်လဘယ်လောက်လဘယ်နှစ်နိုင်ဒါတော့ယောဂီတို့ရဲ့လုံလဝရိယအပေါ်မှာမူတည်တယ်ယောဂီတို့ကြိုးစားတဲ့အပေါ်မှာမူတည်တယ်ဘယ်နှစ်ရက်လို့ဘာဟာတော့ပြောလို့မရအောင်ဘာဖြစ်လို့တယောက်တယောက်ကန့်ချင်းတူသလားမြန်ချင်းလုံလဝရိယချင်းမတူနော်တစ္ဆရာတဲ့ကအတူတူပေးပေမဲ့လည်းပဲတန်ချင်းညံချင်းလုံလဝရိယချင်းမတူဒီလိုပညာမျိုးမပြောနဲ့လောကီပညာအတန်းကြောင့်တော့မှတန်ချင်းညံချင်းလုံလဝရိယချင်းမတူလို့ဆရာချင်းတူပါရဲ့နဲ့ကံညာဝရိယချင်းမတူလို့ဒီထွက်တာချင်းမတူတာပေါ့အောင်မြင်တာချင်းမတူတာပေါ့တော်ချင်းညံချင်းသိချင်းမတူတာပေါ့ဗျဟုတ်ကဲ့လားဟဲ့ဆရာကတော့ဒီဆရာပဲဒါပေမဲ့လည်းအောင်မြင်တဲ့အပုံကြီးမတူကိုကရဲကောကံညာဝရိယချင်းကွဲနေပြီဆိုတာမသိကြဘူးလားဟဲ့ဒီမှာလည်းယောဂီတို့တပြိုင်နဲ့ဆရာကောင်းတမကောင်းတိဦးတော့ကျေးဇူးရှင်မဟုတ်ဆရာတော်ပြားကြီးကယောဂီတို့အပုံကြီးကိုဘလို့ပဲတင်ပေးခဲ့တင်ပေးခဲ့ကိုယ့်ရဲ့ကံညာဝရိယနဲ့အလုအပေါ်မှာမူတည်ပြီးတော့မှအမြင်တတ်ချင်းကွဲပြားသွားကြတယ်လို့မှတ်ပါရှင်းရရှင်းလားဟဲ့အဲ့တော့တုံးနဲ့တူမတူနိုင်ဘူးဗျဟုတ်လားဟဲ့အဲ့ဒါကြောင့်ယောဂီတို့ကစူးစမ်းပါစူးစမ်းရင်စူးစမ်းရင်စူးစမ်းရင်ကနေတော့မှဘလို့ဖြစ်လာမလဲဆိုတဲ့အခါကျတော့မှအဲ့ဒီမှာနှာတိပြထိတိယနာမရှုလိုက်ပေါ်ရခန္ဓာကိုရှုလိုက်မူလကမ္မဋ္ဌာန်းရှုလိုက်ဈာတုကမ္မဋ္ဌာန်းအဲ့တော့မူသေးထိုင်ရမှာတော့ဘာကမ္မဋ္ဌာန်းလဲမူလကမ္မဋ္ဌာန်းအကြောင်းတိုက်ဆက်လို့ပေါ်လာလို့ရှိရင်ဈာတုကမ္မဋ္ဌာန်းပေါ်ရင်ဈာတုကမ္မဋ္ဌာန်းရှုဈာတုကမ္မဋ္ဌာန်းဘယ်ကမှအထူးထူးခြားခြားမပေါ်ဘူးဆိုရင်မူလကမ္မဋ္ဌာန်းပေါ်ရင်အဲ့ကဲမူလကမ္မဋ္ဌာန်းရှုနေတာဈာတုကမ္မဋ္ဌာန်းပေါ်ရင်ဘယ်ကမ္မဋ္ဌာန်းမှာဈာတုကမ္မဋ္ဌာန်းဘယ်မှာထူးထူးဆန်းဆန်းမပေါ်ထူးထူးခြားခြားမပေါ်လာဘူးဆိုရင်ရှုတတ်ပလားဟဲ့ဘယ်လောက်ဆိုရှုတတ်ပလားရှုတတ်ပြီနော်အဲ့လိုရှုလက်ရှုနေရင်ကနေပြီးတော့မှအာလက်ရှုနေရင်ကနေရှုရင်ရှုရင်ရှုရင်ရှုနေထူးသောအဆင့်ကိုရောက်တော့မယ်ဆိုတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ရှုရင်ကနေပြီးတော့မှနှာတိဟာရယဝတ္ထုတွေကဒိတ်ကနေဒိတ်ကနေဒိတ်ကနေယောဂီတို့တိလာလိမ့်မယ်နော်
Haria Wutu Dhamma. Tegane. Amana Haria Wutu Dhamma. Tegane Tegane Suragara. Haria Wutu Dhamma. Patu Yau. Payulai. Patu Yau. Haria Wutu Ga. Patu Yau. Oh. Aboga. Tegane Tegane Chala Raga. Abota. Patale. Abota. So Tui Bokwe. Hola no. Allo. Abota Ne Patu Yau. Chakane Chakane. Toa Tui Lade Echema. Haria Wutu Dhamma. Tegane. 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 Tui Kong Nong Lula Bioja Rao Bia. Ada mana tukon nunggu, tiga ni dah. Aja dongsan sekarang ni biarin tukon nunggu. Poni lo balik doa biarin. Kaya sah, berdaya sah, fata besa, obes di kaya wujudnya. Tengen tengen ni pada pada besa wujud nama. Balik doa. Kaya sah, hari awal tu cina jauh ni. Fata besa seraga. Oh, kaya sah, fata besa tu adu di sia. Ada adu di muda mana? Patuhi di sana abah wayo, dah jiban malai. Ada mana abah tak tui bobja. Ada mana kata hari awal tu ni, lini adu kata tui abah tak lini. Pasu twenty lagi dia kama, tiga ni, sudah. Tui kongnong ni tui lima. Ani mana, pada bersaya, wira na. Ani mana, tiga ni sudah, pada ya tu boleh. Tiga ni tu balai. Tiga ni tu abdul tu boleh. Tiga ni tu abdul tu boleh. Tui timu, ni malu biar yang balai le. Tui timu. Ani mana, tiada lagi tanya ni. Hari apa tu dega? Nolong tui kongnong tu, alung tu cari na. Ada ani mana, tiga ni sih, si misi kekak. Ada dua dekat mana dia macam, temari ni dia ni akang lalu sih, ada hari awal tu dekat, tiga ni, tu ekau ni dek, tu bawah dia lagi go, pabian ni dek, tu bawah dia lagi go, yogi tu lalu me, ayat dong sekarang ni nale awal tu ekau ni dek, lu biawin biawnya dah lebe, pada mata sekarang ni biawin pabian ni ale, pabian, pabian ale, ada apa tu gain ni le, rumah macam aku le, pabian na be, mana kali, ni aye le. Punya apa? Acheh ini mian lahai. Acheh ini tuh je lahai. Macau bian lo, macau macau lo, macau bian lo, mian nala, macau bian ye nene mian nala. Dah bian, temari je ni tu sih nabo. Hobi lahai. Macau bian ye nene mian nala, baca lo lahai. Ada temari ni punya akang lahai kajar ama. Ada macau bian lo, tiga ni, sura. Jogi tu, ti lahai me. Hobi lahai me. Tila me, tuaji ye mamiemu. Songji me. Eh, hodai, tuaji no mamiemu. Songji de surah lama, ba akauma le. Tumari akauma, eh, dah tumari akauma mien lama. Tuaja lai. Elo mien lama bisure kaca lu sen. Ima tanya guru wa. Ati anama tuan lu julu mian no. Aran nadi mian mula kamera, jadu kamera. Shune yang kan, eh, birama. Mula kamera le bian thay na. Turah le tila, misi ada. Turah le tila, misi ada. Ti ne yang kan, eh, birama ma. Take ne so. Tila bi no. Taka hari awal tu taka. Tiga nih tu, tiga nih no, orang tiga nih tu, oh dah pop jenama, tiga nih tu, oh dah pop jenama, tiga nih tu, oh dah pop jenama, al tiga nih tu, tiga nih yang oh, nadi dia, suman nih dia, nadi dia mah ayong biu nih dia, wilayah tu lekar, wilayah tu lom nih dia no, ayong oh, perlu layam le, mana, perlu layam le, so raga, ayong aron nadi dia mah turah di lai, misi lai di lai, turah di lai, misi lai di lai, dua tiga no. Tilo nadi biar orang sah ni yang aneh, tigne tila visoye, hari awal tu go sah lah. Tuh jah lah. Eh, yang apa bermasa itu ada? Nadi biar, nazar apa bermasa itu ada? Hari awal tu, mami yang mana tuasa itu ya mana? Ada nadi biar tigne, poral itu tila visoye sih, hari awal tu sah lah tak? Sah bi no? Sah dah biar hari awal tu yang aneh sah dah biar mana tigne suraga, pshita. Tiga nasi raga, ada boleh misi raga. Tukar tiga nasi satu raga, ada boleh misi raga. Tukar tiga nasi satu raga, ada boleh misi raga. Ajar lagi juga, kanaga ni ramah. Tiga nasi biasa dia yang dia, oh misi dah bala. Tukar kanaga tiga nasi, oh misi dah bala. Kanaga hari apa juga tiga nasi, oh misi dah bala. Tiga nasi, oh misi dah bala. Tiga nasi, oh misi dah bala. Kanada cek, yang ada cek, kanada cek. Kanda dece, kanda asinnya anti, kanda dece nyan dece, tuh jaya lai, mana tegun oh, misi dah bala, tegun oh, misi dah bala, tegun oh, misi dah bala, alu tibe ni yang ane bilama, tni yang ane lah, hari apa tu dia ane, tni yang ane lah mana segera bawa oh, misi dah bala, lesu, hebat no, tni yang ane lah, anu segera oh, misi dah bala, lesu no, shulu bidwa lo, shubi bi nota. Jadu kemudian melau soi berjalan time le, mula kemudian, eri mula kemudian ngaroh nadi biar mahu tau, berjalan le,
ဟုတ်ပြီဟုတ်ပြီတော့ညာအားနဲ့တဲ့ယောဂီနဲ့ညာအားကောင်းတဲ့ယောဂီလို့နှစ်မျိုးရှိတယ်ညာအားနဲ့တဲ့ယောဂီရဲ့ရှုခွင့်နဲ့အမြင်ကမူလကမ္မဋ္ဌာန်းဇာတုကမ္မဋ္ဌာန်းမူလကမ္မဋ္ဌာန်းဇာတုကမ္မဋ္ဌာန်းသူရဲ့မူလကမ္မဋ္ဌာန်းကဘယ်နေရာလဲနာတိပြဟုတ်နော်ထင်ရှားရဇာတုကမ္မဋ္ဌာန်းကိုသူကလှည့်ပြီးတော့ရှုရတယ်တဲ့အဲ့ဒါကညာအားနဲ့တဲ့ယောဂီညာအားနဲ့တဲ့
yogi ya mula kamatha. Nya a kau nama yogi arada wibataka yogi de. Salo tu arada. Salo tu mana le? Arada. Ni malu piana dia kata nya a kau nama yogi. Pa kau nama yogi le? Nya a kau nama yogi. Ada nya a kau nama yogi ya mula kamatha di hari awal tu. Lari. Nya a kau nama yogi ya mula kamatha di. Nya ane de yogi ya mula kamatha di. Nadi dia. ဟုတ်ပါနှာခေါင်းဟုတ်ပါနှာခေါင်းတော့နာတိပြဆိုတာဒီနှာခေါင်းကြီးကိုပြောရှုလာတာလားဝင်လေထွက်လေလားဝင်လေထွက်လေပါအဲ့ဒါနာတိပြဆိုတာကနားလေရုံတည်တာအောင်ပြောတာညာအားနဲ့တဲ့ယောဂီရဲ့မူလကမ္မနာတိနာတိပြထိတိယုံနာဓမ္မဟုတ်လားနော်ညာအားကောင်းတဲ့ယောဂီရဲ့မူလကမ္မနာတိဟာရယဝတ္ထုပြောကြလားဟာရယဝတ္ထုကိုကြည့်လိုက်တယ်လေဟာရယဝတ္ထုပုံတရာကြီးတွေ့ရမှာမဟုတ်ပုံတရာကြီးချူရမှာမဟုတ်ဘူးတ
I don't miss it. I got took it up or I got. I don't miss it. I got. Tell me, Yoguru, Shuya Maga, a dali sounds like. Chill, Harry Oduga, take another gang, go out. I dig in it, bow with a dialy. I dig in a shimishida, the cabo. Oh, no, I don't know. Take it all, Missidabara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 . Take it as a raga, Pabiana. I don't want to miss it. I got, yes, see that. Take another aga. I don't want to miss it. I got. Pobian light. Pobian light. Pobian light. Damn it. Take it at me. I'm sure good. I don't want to miss you. Damn it. Damn it. Pibidoma. Siama. Ah. Damn it. Palidon and Lemakayula. Go canash in Lemakayula. Eddie Lucania, Mavia. Payagale ho. Canagale. Bio. Kurangale. Tweet. El Tidoma Nima. We badana. Says a pitil. Ma. ရှင်ပါရှင်လာဟေးအဲ့လိုရှုနေရင်ကနေတနည်းကနေတော့စကနဲ့ပေါ့လားဩစကနဲ့ဩဘာကမနာလဲဂျာတို့ကမနာအဲ့တော့စကနဲ့ဩဩလို့ကြည့်လိုက်တဲ့အခါမှာကြည့်ကရှိတယ်သူကရှိသေးလားရှိပါဦးခင်ဗျာပုံကြီးပြောတာကဂျာတယ်ခန္ဓာကပြောတာကမြန်တယ်တို့ကြလားဟေးတနည်းကစကနဲ့ဩဩလို့ကြည့်ကရှိတယ်သူရှိသေးလားရှိပါဦးခင်ဗျာကိုကြည့်လို့သူမရှိတာလားမရှိတာကိုကြည့်လိုက်တယ်လားရှိပါဦးခင်ဗျာကိုရှုပလိုက်လို့သူပြတ
ตัวใจไหลแต่จําลุกูชุลุตุเป็ดดาล่ะตุเป็ดดาโกส่องจิลุติดาล่ะตุเป็ดดาส่องจิลุติดาแล้วจําลุลุกนะอ๋อไม่ใช่หรอป่ะล่ะไม่ใช่หรอป่ะล่ะลุสึกนะบ่ล่ะอ๋อไม่ใช่หรอป่ะล่ะติดเนาะติวินอกถะสึกนะสึกนะอสาทุติดาส่องจิเบกามาอสาไม่ทุยินเปียนไทมั้ยล่ะไม่ทุยินหรอกมูลากําเนิดเนาะเป็นเนี่ยแหละอะหาริยะวุฒุอะจิหาริยะวุฒุมาบ่นี่บิเลย อ่าหาริยะวุฒุเทกเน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 กูติยนาติยะเปลี่ยนไม่ทันเนี่ยหาริยะวุฒุมาเปลี่ยนทายเต็มมาเนี่ยดาไม่ติยินเนาะมูลกัมมนานาติยะกูเปลี่ยนทายอะจะเนี่ยเปลี่ยนออกจ๋าตัวล่ะใช่มั้ยสินล่ะดิหาริยะวุฒุมามีเลยส่วนหาริยะวุฒุมาเว้ยเปลี่ยนทายไล่ใช่มั้ยล่ะตัวรุ่งอ่ะดิหาริยะวุฒุก็ตัวล่ะโอ้เปียอะแล้วเทกเนอ๋อไม่ใช่ป่ะล่ะเทกเนไม่ใช่ป่ะล่ะเทกเนไม่ใช่ป่ะล่ะจิเนยังไงเนี่ยเตเนก็สึ
ဟာတရားဝတ္ထုကိုပြန်ထိုင်မှုအချိန်များတော့အပြည့်တည်းအမြင်များလားအပြည့်တည်းအမြင်မရလားလေအဲ့ကြတော့စကနဩမရှိတော့ပါလားရှုခါရှိတယ်တနေ့ကရစ်ကနေဩမရှိတော့ပါလားရှုလိုက်တယ်နော်ရှုရင်ကနေဟိုနေ့ကစကနဩမရှိတော့ပါလားဒီနေ့ကဖြတ်ကနေဩမရှိတော့ပါလားဒီနေ့ကလုတ်ကနေမရှိတော့ပါလားဟိုနေ့ကစကနေမရှိတော့ပါလားဟာတရားဝတ္ထုကိုပြန်ထိုင်မှုအချိန်များတော့အပြည့်တည်းအမြင်များလားအပြည့်တည်းအမြင်မရလားလေအဲ့ကြတော့
ปอยาขนาดนี้เว้ยเล็ดจิเนี่ยล่ะอเป็ดดิอเมียนบาไปลาเลยเนี่ยเมียอย่ากันนี่บาไปลาซะสึกนะตอทีเนี่ยชุบมาจังกันนี่ตะเนี่ยก็สึกนะทีเนี่ยชุบมาจังกันนี่ตะเนี่ยก็สึกนะทีเนี่ยชุบมาจังกันนี่ตะเนี่ยก็สึกนะสรุปมาทีเนี่ยชุบมาจังกันสึกนะโหเนี่ยปอบ่มีทีเนี่ยพ่อบ่มีโหเนี่ยพ่อบ่จ่าแล้วอเป็ดดิบาไปลาเลยอเมียนใส่ลาเลยอเป็ดดิกูแล้วเป็ดนี่ล่ะเว้ยหละกูจิโลมะลาเลยผิดมาซุโล อเมียนบาเพลาเลยอเมียนบาเพลาเลยนโกรก็เลยเป็ดတော့เป็ดนี่ล่ะเว้ยพ่อเปลี่ยนတော့พ่อเปลี่ยนนี่ล่ะเว้ยเมียนดล่ะไม่တော့ไม่มีหรอกอะกูတော့ชุยๆเนี่ยอเมียนบาเพลาเลยใส่ๆบาเพลอเมียนใส่ตาล่ะตมารีอาเลยก้าวเนี่ยญาอาเลยก้าวเนี่ยถ้าจําไม่รู้อารัตตวิปัตตกะโยคีญาอาก้าวเนี่ยโยคีอเมียนหลุပြောတာဗျရှင်းมั้ยล่ะเอ๊ะอเมียนบาเพลาเลยใส่ล่ะใส่ล่ะเลยอเมียนบาเพลาเลย ใส่ละใส่ละกะจะโหเนี่ยละสึกเนี่ยอ๋อทีเนี้ยสึกเนี่ยอ๋อไม่ใช่ป่ะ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 จ้าจ้าละได้กะจะโหอเป็ดติกะอเมียนใส่ละတော့ไล่နိုင်တယ်ရလားမနိုင်ပါဘူးမလိုက်နိုင်တာကိုไล่မနေနဲ့တော့တို့ကြလားတင်ပါไล่နိုင်မလိုက်နိုင်ไล่မနေနဲ့ဒါမလိုက်နဲ့ဆိုတော့အေးပလိုက်ရမှာလားဗျာမဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူးမလိုက်နိုင်တာမလိုက်မနေနဲ့
jet de. Hola, chong chamu, miyaduma, pibiaga, mamiman, and pilgon in it. Tell me, do the blue amalabia. Niangalego, whole light delight lime in it up. Hano, whole shoot is malina, like a baby. Malina, a jetty, a mean sick lavi, so that kajara, hurry out to my tina like. Bet I am there? Hurry out to my tina dog. Time in a car, I didn't know Kanagoraga. My chicken and chicken and morgan and morgan and second and second and chicken and morgan and morgan and second and second and second and mini vidua. Penny, I won't be like that. Luminivy. Minivy Zaragada, Tinianga, Penny, I won't be like the Minira. Chetanya, I'll be Pepe, ye, Diver Minera. Mimi Zaragada, I jam and young as so much at Chalet. To the Bobala. To the Bobala. To the Bobala. A young arrow? Machine, machine, machine. A good Jarabale. To the Bob, Bab Yonal. ပါပြောင်းတာလဲပါပြောင်းတာလဲပါပြောင်းတာလဲဟုတ်ပါတယ်အမြင်ပြောင်းနေတယ်ဆိုတာလဲအတူတူပဲညံပြောင်းတယ်လို့ပြောလဲအတူတူပဲဟုတ်ကဲ့ဟုတ်လားဟေးပါပြောင်းသွားတယ်အမြင်ပြောင်းသွားတယ်ပြီးတော့ပါပြောင်းသွားလဲညံပြောင်းသွားတယ်ဒီညံလေးတွေဒီလိုပြောင်းလာတာဆူတောင်းနဲ့ပြောင်းလာတာလားစောင့်ကြည့်လို့လားဟေးစောင့်ကြည့်တယ်အဲ့ကြတော့မှဩော်ဒါတူတူပေါ်ပါလားတူတူပေါ်ပါလားတူတူတူဆိုတာဘယ်လိုအဲ့လို အဲ့လိုခန္ဓာသဘောတိလာတော့တရားတည်းကြည့်တာလားအခြေချင်းကြည့်ကြလားတနေ့တလားနေ့တိုင်းလားဟေးဒါကြောင့်စောနကပြောတာအာစိန်ကံအဲ့ဒါပြောတာနေ့စဉ်အားထုတ်တဲ့အာစိန်ကံမြတ်တို့ကြလားအဲ့လိုလုတ်ပါများလာတဲ့အာစိန်ကံကျင့်မှများလာတဲ့ပုဂ္ဂိုလ်ကြတော့ဤကာယမိမှန်တမတ္တတာပဋိဇာနတာပုဏ္ဏပုဏ္ဏဖရာစကားနားထောင်ပါဣမံကာယံဤခန္ဓာကိုယ်ကိုတမတ္တတာညာနဲ့စောင့်ကြည့်ပြပါဘယ်လောက်စောင့်ကြည့်ရမလ
ญาณอนุญาณละญาณเยเนี่ยโกยจุษาอัธรมุสวนซามุลุ้นละวริยะบ่มาเว้ยมุตีเด้ลูกคุณน่ะก็ไม่ပြောละပြောกันล่ะเออเราเค้าเนี่ยหลุดตาหลุดคนนี้ด้วยยาเลยมาชอบด้วยยาเลยแม้ลูกไผ่ฮะပြောอีไอ้พวกนี้พี่นี่ล่ะตัวจ๋าไล่ไอ้กูรอพี่ล่ะไอ้เสียพี่ล่ะไม่พี่เนี่ยตะบาว่าอไตก็เว้ยอลุลุป่ะจริงป่ะบกโกจินเตียวเนี่ยเดียวตูมล่ะเอ้ยไม่ตูอุเมษโซตูมล่ะ ဖဲတူနိုင်မလဲမတူနိုင်နိုင်ရွတ်သွားပြီးတော့မှခုနှစ်ရက်၆ရက်ဘိုင်ဟတ်ဆိုရင်အဲ့ပုဂ္ဂိုလ်စာကြည့်လဲပြောလိုက်မယ်သူများပါစနားရောက်ပြီးပြောတာသူကိုယ်တိုင်မလုပ်ဘူးအဲ့ဒါသူကိုယ်တိုင်လုပ်ထားတဲ့ပုဂ္ဂိုလ်အဲ့လိုဘတ်တော့မပြောဘူးတဲ့ဗျရှင်းရှင်းလားဟေးဒါစရော်ပြရအသေးချာရှင်းပြခဲ့လို့ဗျရောက်ကြလို့ဘုန်းကြီးတို့သဘောပေါက်စေချင်တာအားလုံးဘောပေါက်ရလားနားတော့လဲလားဟေးကဲက
ตุ๊ดละจินตุ๊ดละมามองสั่นต้าโลเมียแก่จิโหกตัมมาตะมุฏฐะพะยารองผิดนี่บิดีกะเมมิซวยไล่ยะเดมองสั่นกะต้อดาบันน้อมบ่ติอูพวาเบตอจินตุยิงหึล่ะเฮ้พวาเบตอจินตุเลดาพะยาพี่มาซวยมองสั่นพะยาพี่ละจ้าล่ะบิโหกเฮ้ล่ะเฮ้ตุแลปาลุผิดแก่ดาบวชตะชอกลงเมียยะต้อดะละปาลุผิดแก่ดาดิจิเดตุเมดาศีเดกระเดกะนี่โลมาปาลุผิดแก่ดาเดยะต้อดะ Now, so, today I'm in a boat. It was a daughter, a boy, and a body, and a
barmi, bilu, barmi, jin, doing, yet not a happy mabo. Toja lahe. A ye a chinin, tulula, medulula, to got noga barmi to mavia. Who got barmi calls on navia? Toja lahe. To the barmi, pirena, pea, yana, aria, pima, so ye, a shin, do a dagale, barmi shime. Azada dagale, time a pigu, dami, the damenapala, the holo, tea, nara, nama, toravan, tea lahe. To the barmi, she die. Toraban Timelo, Majuane. Toja lai, Parami, Shibiroma, Alomalo, Bene, Canning Nava, Dava, Julu, Milo, Abel, Chagarel, Sila Sila, Daka, Maha, Danas, and Nimona, Parami, Shimabia, Time, Pai, the Mi, Siva, Abio, Abba, a more adjoining, a chain Gunga, Maha, Danas, and Nimona, no, now so, Conte Linda, Chai, D, so that Time, Gracious at Joa, Gritia, Chelsea, Joa, Chanare. Madanas and Nimon and now so quite a low swear. Downs up the downs up away with a map. Neso Nebiama, so pepian, nanga pepianet, pages on that fade wire. Okay. Toravan Tilayela, Aria Pilayela, Parami Mishula Shinla, Tajam Piagabira, oh, Tidigaina de Gamaya, Parami Shinne. Again, Nabia, Teo, Soto, the Nam, the Gaia, the Garaga, the Gaia, and Naga, the Gamaya, the Garaga, and Tina Maraguare. Okay, a good old tie to me, see why a bioba, a modern, a chinny conalo, Logi, Yeranale, Sosho, Trans up here. Logo dry, Yeranale, and that Buddhism, and Pina, Badin, and Mamma, and Fria, a quare. Barmi, Shirula, Shirula, Tajamalo, a Loma look, and a Barmi, Luecha, and Lubi, and look at Matt. Shimla. But you have got a minute general of the art of the Parmi Shima Yamare. Tojala, Minobel of the art of the Parmi Shima, the Gay Parmi Shida, you go Yada Lalubian, call me. Aribo Kabamia. Tojala, Tabian, Parmi Sura Bale, a little tabby. Parmi Zavale, Tabian, a little lonely daddy, Parmi Pinida. A little lonely daddy Bale, this Satya Nani daddy Balunale. ตัสสัมติติระโกติอองโจซาบิเตยานันดาบาผีนาละอารามิเตถัตติอะระสาถัตติอะระสาติตินตะลောက်ก็เลยติยติตินตะลောက်เลยติยปิตินตะลောက်ปาลิปิดาเวเชิญมาเชิญล่ะพี่เป็ดมะเมียนเตโลเมียนอองนาถองนี่ดาติปัญญะปรมะมะกวยโลกวยเปียอองนาถองตวาโลปัญญะปรมะกวยกวยเปียเปียนาเลตวายปิตินปิดาละปาลิบาผิดาโลผิดาผิดเปียเมียนปิตินปิดาละปาลิมีตาเวเปียตะเป็นโกอะตอระบัน มันตีได้วุซุตีอ๋องใส่ไปบาลุอ่ะมะเลโจษาอ่ะมั้ยบาลุอ่ะมะเลโจษาไอ้โจษาไปชุบมันนี่ดาโกบาผิดาลูกขอละบาผิดาครับตบอจ่ายล่ะจ่ายครับไอ้ตัวกูโกไดแล้วอลุไม่หลบปูตูเมียอลุหลบนี่ดาแล้วกัดแผ่ๆตราเตียเป็ดอ๋อมิ้นโจ่จัดละอาถุเตตรบันตีเดตรการการผิดเดซัวกะปาลุมีปี้มาผิดตาเตมั่นมาเตตูเปียละมั่นๆมั่นล่ะมั่นๆ ปาลมีปี้มาผิดล่ะสรุปแล้วเนี่ยเมนูแจ้ตะหลอกอัธุเตปาลมีปี้มาผิดตาเตตูเปล่าล่ะมันน่ะตูก็ก็บลาลุบนี่ตะแหละเปียมิถ้าจังตูโกได้ไม่ลุบลุบดิสกาโกเปล่าล่ะตัวใจล่ะเอ๊ะตะชู่ก็เปล่าตะเนี่ยเอ๊ะลุบตาลุบบกว่าเด้อโหปาลมีโหดักขันนี่တော့ย่าบาเด้อโหจิอุ๋งเกจูตาจูซาซามาดีกว่าเมนูตรบันตีโกตีมาบกว่าซะดิโลไม่ลาอูเปียลุบจิบ่อเด้อดักขันนี่แล้วก็ก้าวมาดีเด้อฮ่า ลูกวุ้นโนเสียใจไล่ตะโลเว้ยแกตะโลลูမျိုးเนี่ยโลกมันชุลาชุลาเอ้อถ้าจังมะลูอเมียโซโรอาลุงเนาะอมิบาญีโกมันมาดิอเมชุโรฮล่ะอาลุงเนาะอาลุงเนาะอาลุงเนาะอเมจิอเมโรเตชาเมโรกะนั้นจั่วโรอาลุงตรีไปบาเดเอลูกัดแยกบ่ยะเพลูเนี่ยตึลุชิไอ้สกาหน้าถองนี่เนี่ยอะยะต้งสกากะอธิกาลาพะยาฮ้อกะอธิกาลาเฮ้พะยาฮ้อกะลุตะยะเมพะยาบ่ยอลาบ่ยอลาพี่เป็ดตาเมียนอายุตะดาเฮ้ ဖြစ်ပြတာမြင်အာယုံတက်တာဟဲ့ဖြစ်ပြမြင်ဘာတက်တာလဲအာယုံတက်ပြီးဘာထွက်မလဲနေထွက်ပါဘူးဘုရားဘုရားညာဖြစ်ရင်မညာရမယ်ရှင်းမလားရှင်းပါဘူးဘာသူပြောတာလဲဘုရားပြောတာပါဗျာဒါပြန်ဘုန်းကြီးပြောတာမယုံနဲ့ဘာသူပြောတာယုံဘုရားပြောတာပါဘုရားကိုဒါကြောင့်ယုံကြည်ကျမ်းမာစိတ်ဖြောင့်စွာဖြင့်လွန်စွာအားထုတ်နန်းနှင့်ရုပ်ကိုဖြစ်ချုပ်ဉာဏ်မြင် อิงาเอ๋มั่นเป็นไม่อยากจองน่ะก้องไล่แต่สาตาดิมาฉิบกูก้องน่ะตึกก้องน่ะไอ้สาตาดิหน้ากะเตยานะญัญงาขณะแลไอ้สาตามิดิฉิบกูก้องน่ะดีมาสุบิบิสระกะจาตุเมียอาจองไม่ก้องเหมียวนิงก็หลุก้องหุ่ยล่ะฉိတ်ทาไม่ก้องล่ะก้องล่ะ
ဟမ်တိတ်ကောင်းတာနော်အေးတိတ်ကောင်းတဲ့စာတန်းလေးတွေပေါ့အနှစ်တာရာလေးတွေကြွယ်အတူကောက်ကလေးတွေကိုကိုစုံမပေးတဲ့စကားလုံးလေးနော်ကဲကောင်းပြီဒါပြင်တို့ကအမှားရအဲ့တော့အပြက်ကလေးတွေအမြင်စိတ်လာပြီဆိုတဲ့အခါကျတော့ဟိုဒီလိုက်မနေနဲ့မလိုက်နဲ့အလဲကောင်တက်တဲ့ခဏဟာရရောက်သူတွေမှာစိုက်တာစညာလေးစိုက်တော့အော်တူတူဘောဒီပါလားတူတူဘောတူစွာဘူးတူတော့ခဏပါပါကျေးရပြတူတူဘောဒီလိုဟဲ့အမှားဖြတ်
Ashuganga, Yikana, ไล่ฉุบไล่อดีตตะคู่แล้วเอาไม่มีนะอ๋อแต่จะตนายลงๆดีอดีตตะคู่แล้วส่วนวิญญาณตัตตระดิดิขึ้นมาใช่มั้ยล่ะเอ๊ะแต่จะอสุกังก็แลผิดฉุบอสุญญังก็แลติฉุบอสุกังก็แลผิดฉุบอสุญญังก็แลติฉุบตัวติวิฉุบตัวแล้วตูแลไม่เหมยวตูแลไม่เหมยวอสุกังแลไม่เหมยวอสุญญังแลไม่เหมยวตับเปตินคาราอเนษาอะลงๆเนาะอสุกังก็อสุญญังอเป็ดมาเว้ยกว่าตัวใจล่ะ အဲ့လိုလေတိနေရင်ကနေတော့မှာတူတဘောတူတဘောတူတဘောတိနေတဲ့အတွက်ကြောင့်မှာညံပြီးရင်ညံညံပြီးရင်ညံပြီးရင်ညံပြီးရင်ရှေ့ကညံချုပ်နောက်ကညံအစားတို့ဟုတ်လားအစားတို့ကညံလေးချုပ်နောက်တော့ကညံကလေးကဟုတ်လားညံကလေးကပေါ်ရင်ဘာမှာပေါ်ရလဲဟုတ်တယ်ရရပြောဘာမှာပေါ်ရလဲလောဘဒေါသမောဟတဏ္ဏမာနဒိဋ္ဌိဆိုတဲ့ဟာဒီကိလေသာတွေပေါ်ရင်လည်းဘာမှာပေါ်ရလဲဟုတ်တယ်ဗျာမနှောမှာပဲပေါ်တာ กิเลสตาบ่แลมโนมาญาณบ่ได้แลเอกันสิทธิ์ตันตมะยุตันเนี่ยสิทธิ์ก็2ขุเปลี่ยนบ่ทุษาไม่ใช่หูญาณสึกเลปอนี่ได้เฉิงกิเลสตาสิทธิ์ไม่ปออูเปียใช่มั้ยล่ะเฮ้ใช่ครับเพียงกิเลสตาสิทธิ์ปอนี่ได้เฉิงญาณสึกเลไม่ปออูอะกว่าญาณปี้ยิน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 อะแล้วญาณนี้จิอสาทุนี่ได้ด้วยจ้ะตีไล่ฉุบตัวละตีไล่ฉุบตัวละตีไล่ฉุบตัวละญาณนี้จิอสาทุนี่တော့ဒီဘက်ကกิเลสตาดิอสาทุกข์ญาณล่ะ
Nyanga do. Kili daga. Nyanga. Ari ma babi la do. Kili daga. Jali. Wili. Jali. Ngam ni lono. Abya di emian say niye. Ngam ni lono kili daga. Kona lono mabiyo. Ngam ni lono kili daga. Samani lono abya di di. Tutu baba. Tutu baba. Tutu baba. Tada danda mida aboki namo. Tutu baba. Tutu baba. Sombya je chani de. Tujam lono. Kili daga babi la le. Kili daga. Abu riala. Ei riala. Jaya biar kili dah aedia lah abu dia lah. Nianga lo, kili dah ka, nianga. Adi mana? Tutu bawa, tutu bawa, tutu bawa, tutu bawa. Asyik nganga, yekne, yekne, yekne. Asyik nianga, tutu bawa, tutu bawa, tutu bawa. Ti ni yang ane, jene ma, e la. Siapa na? Jene ma e la la. E la yang ane bapila. Nia thay na, ini lomodo mana? Papa, papa, cici leh ni pi la. Ada, nia la na, cici leh papa la raga, nia thay Kilen boba la raga, jenama ma e la raga, kili da wilo, kili da wilo, da wilo le, biya bi chok bi nye mi lo poni ma biya wu na, abalo no mi yau di niaga, hobla no, ara, abiya kile ko amia se de so raga le, ba telo le, niya telo, jene ma e raga ba wilo, ara kili da wilo da ma nianga telo ma ga te, abiya kile amia se le, niya ta na ayen lo, o ma chi ma sa ni ba le ma la ra wu. Papa, papa, cici lini ni pilih lah le. Boleh tak lah? Amin galah, papa lah le. Nye, ane galah, e, amin galah, ane galah, amin nye ni sura. Ayer lo, tiada lah, leh mesti wala tu. Hala, mula kemana, jadu kemana, mula kemana, jadu kemana. Ayer lo, piaya piaya ni leh sura, hodie lah. Tapi ni ada mah, cila itu nabe. Abi kali ni amin kono mien lo lah. Tadi amin galah, nye, ane galah, e, amin galah, ane galah. Oh, ni ada na pop pop ni jenama apa sih lale? Aduh, pilihan ni ni, ini ni ada terbawa dia ni, pop pop ni cili ni terbawa dia ni, tu mesti jual tu lala. Ni ane tu lala bisu kerja, tama atu dana tu dia lai, apa sih lala bilai? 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 Pak Yogi le. Tu dia Yogi, ada.
ရှင်းပါရှင်းလားရှင်းပါဘယ်တော့မှဆရာကရော့ထူးစေမရဘူးအဲ့လိုလို့ထူးခြင်းရှင်းပါရှင်းလားရေမိစနစ်ပဲပြောလို့ရမယ်အဲ့လိုတော့ကြားလားအဲ့ဒီမှာတရင်ငါကလေးညင်အေးနာတရင်ငါကိရိတာလေးဝေးနေတာကိုဘာသက်စားလဲလဲနေတော့ရသက်စားဘာသက်စားလဲဟဲ့ရှင်းပါရှင်းလားရေထိုးတို့ထွန်းထွန်းယောဂီတော့နှစ်ဖြာမှဆက်နာကြကဲနိုင်စီပြီးတော့ကြအောင်စို့ဗျာ